မြတ်ကဒုတိယစတုဂ္ဂကိုစပြီးပြောနေပါတယ်နော်ဒုတိယစတုဂ္ဂကိုပြောတဲ့အပိုင်းမှာဒီဒုတိယစတုဂ္ဂမှာကျင့်စဉ်ဘယ်နှခုရှိတယ်ဘုရားရှင်ဟောထားတယ်နော်နံပါတ်1ကပိဋိပရိသဝေဒီပိဋိကိုထင်ထင်ရှားရှားသိပြီးတော့အသက်ရှူဖို့ဘုရားရှင်ညွှန်ကြားတယ်နံပါတ်2ကဒုက္ခပရိသဝေဒီဒုက္ခဝေဒနာကိုထင်ထင်ရှားရှားသိပြီးတော့အသက်ရှူဖို့ဘုရားရှင်ညွှန်ကြားပါတယ်နံပါတ်3ကျတော့စိတ်ဓာတ်သင်္ခါရပရိသဝေဒီစိတ်ဓာတ်သင်္ခါရအမြင်ရနေတဲ့ဝေဒနာတင်ညာတရားနှစ်ပါးကိုထင်ထင်ရှားရှားသိပြီးတော့အသက်ရှူဖို့ဘုရားရှင်ကညွှန်ကြားတယ်အဲ့ဒီအပိုင်းကိုညကပြောနေပါတယ်နော်ဒီစိတ်ဓာတ်သင်္ခါရတရားဆိုတာကဘာ၄ကိုစိတ်ဓာတ်သင်္ခါရခေါ်တယ်ဝေဒနာနဲ့သိညာပဲဒီဝေဒနာသိညာတရားနှစ်ပါးကိုဒီနည်းရှားရှားသိပြီးတော့အသက်ကျူပါဆိုတာကသမထဘိုင်းဝိပဿနာဘိုင်းဆိုပြီးတော့အပိုင်းကံတက်နှစ်ခုရှိပါတယ်သမထဘိုင်းမှာလဲပရမဇံကိုဝင်စားတဲ့ပရသမဇံမှာရှိတဲ့ဒုက္ခဝေဒနာဒုတိယဇံကိုဝင်စားတဲ့ဒုတိယဇံမှာရှိတဲ့ဒုက္ခဝေဒနာတတိယဇံကိုဝင်စားတဲ့တတိယဇံမှာရှိတဲ့ဒုက္ခဝေဒနာသရုတ်ဓဇံကိုဝင်စားတယ်သရုတ်ဓဇံမှာတည်ရှိနေတဲ့ဥပကဝေဒနာကိုဥစားပေးပြီးတော့နော်ဒီဝေဒနာလေးတွေကိုတည်ရှိချာသိအောင်ရှုပွားပြီးတော့အသက်ရှုပါဒီဝေဒနာတွေထင်ရှားအောင်မလုပ်ရမလဲအာနာပါနကမ္မထံကိုအတုံနေတဲ့ပုဂ္ဂိုလ်အဖို့အလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးတော့ပရမဇံကိုဝင်စားမယ်ဆိုရင်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်အာယုံကထင်ရှားတဲ့အတွက်ဒီဝေဒနာတွေလည်းထင်ရှားနေလိမ့်မယ်။အဲဒီလိုဝေဒနာကိုတင်ရှားရှားသိပြီးတော့ကြည်လင်တော့ပါတဲ့ပြိဘာကနမိတ်ကိုအာယုံယုတ်ပြီးဇန်နီဝင်စားပြီးတော့အသက်ရှူပါဆိုပြီးတော့ဘုရားရှင်ဒီလိုတိုက်တွန်းထားတယ်နော်။ဝိပဿနာပဲရောက်တဲ့အချိန်ကကြတော့ဒီဝေဒနာကိုပဲဂုံတက်ပြစ်တတ်တဲ့သဘောလေးတွေကိုအာယုံယုတ်ပြီးတော့ဒီဝေဒနာကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်းတင်ပြီးတော့ဝိပဿနာရှုပြီးတော့အသက်ရှူပါဒီလိုတိုက်တွန်းထားတယ်အာရမဏသဘောအာယုန်သဘောအဖြစ်အာနာပါနပရိဘာကနမိတ်အာယုန်ကိုထင်ထင်ရှားရှားသိပြီးတော့ထိုနမိတ်ကိုအာယုန်ယူဖြစ်ပေါ်နေတဲ့ဝေဒနာဒီကိုလည်းထင်ရှားရှားသိပြီးတော့အသက်ရှူပါဒါသမထပိုင်းဝိပဿနာပိုင်းကျတော့အတ္တမောဟသဘောအဖြစ်ဝေဒနာကိုကုံတက်ပြတ်တတ်တဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုလျက်အသက်ရှူနေပါဒီလိုတိုက်တွန်းတယ်ကြီးတော့ဒီပိုင်းမှာလဲဒီစတုဂ္ဂကိုဘုရားရှင်ဒီဝေဒနာနုဘသနာကြီးအစွမ်းဖြင့်ဟောထားတယ်လို့ဒီလိုအထက်ကရာများကဖွင့်ထားပါတယ်နော်ဒါပြင်းနဲ့ဇကမဆုံးသေးတော့ဘုန်းကြီးနောက်ထပ်ရှုခွေတစ်ခုထပ်ပြောမယ်ပတ္တံဘယံစိတ်ဓာတ်သင်္ခါရံအတ္တသိတမိတိသိခတိပတ္တံဘယံစိတ်ဓာတ်သင်္ခါရံပတ္တသိတမိတိသိခတိစိတ်ဓာတ်သင်္ခါရံယုံရင်ကြံတန်းတဲ့စိတ်ဓာတ်သင်္ခါရံတရားနှစ်ပါးကိုပတ္တံဘယံပတ္တံဘယံတော်ငြိစေလျက်အတ္တသိသမိဝိသက်လေးကိုဖြစ်စဉ်ဤတိဤသောဒိဋ္ဌိတိချင်းဤစိတ်ဓာတ်သင်္ခါရံယုံရင်ကြံတန်းတဲ့စိတ်ဓာတ်သင်္ခါရတရားနှစ်ပါးကိုပတ္တံပြန်ပတ္တံပြန်တော်ငြိမ့်စေလျက်ပတ္တသိသမိထွက်သက်လေးကိုဖြစ်စဉ်ဤတိဤသောဒိဋ္ဌိတိချင်းဤဒီပိုင်းမှာလဲသမထပိုင်းဝိပဿနာပိုင်းကန္တနှစ်ခုရှိပါတယ်ဒီစိတ်ဓာတ်သင်္ခါရတရားနှစ်ပါးကိုငြိမ့်အေးစေပြီးတော့ယုံငြိမ့်စေလျက်အသက်ရှူနေပါဆိုပြီးတော့ဘုရားရှင်ကတိုက်တွန်းထားတယ်ဒီတော့ဒီစိတ်ဓာတ်သင်္ခါရတရားနှစ်ပါးဆိုတာကသမထပိုင်းဝိပဿနာပိုင်းနှစ်ခုရှိတော့သမထပိုင်းမှာလဲဒီစိတ်ဓာတ်သင်္ခါရတရားတွေကပရမဇံမှာတည်ရှိတဲ့ဝေဒနာတင်ညာတဲ့ဒုတိယမှာဇံမှာတည်ရှိတဲ့ဝေဒနာတင်ညာကပေါ်ပြီးသိမ့်ွေတယ်နုညံ့နေဒုတိယဇံနဲ့တတိယဇံတတိယဇံနဲ့သရုတ်ဇံဇံဆိုတဲ့ဒီဝေဒနာတွေကအစဉ်စဉ်သိမ့်ွေနုညံ့သွားတယ်အဲ့လိုသိမ်မွေ့နုညံ့ဇေလျက်အသက်ကိုရှူနေပါဒီလိုတိုက်တွန်းထားနော်နောက်တစ်ခုကတော့ဝိပဿနာပဲရောက်လာတဲ့အချိန်ခါကျတော့ဒီဝေဒနာသိညာဆိုတဲ့စိတ်ဓာတ်သင်္ခါရတရားနှစ်ပါးတို့ရဲ့ဂုံတက်ပြည့်တတ်တဲ့သဘောတွေကိုအာယုပိအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်းတင်ပြီးတော့ဝိပဿနာရှုအတုသဖြင့်သရုဒ္ဓဇံကဲ့သို့ဇာဏံတရားတွေကိုလက္ခဏာရဲ့သုံးတန်းတင်ပြီးတော့ဝိပဿနာရှုခဲ့ရင်ထိုအချိန်ခါမှာတည်ရှိနေတဲ့ဝေဒနာသည်အလွန်အလွန်သိမ်မွေ့နှူးညံ့နေတဲ့ဝေဒနာဖြစ်ပါတယ်နော်အဲဒီလိုဝေဒနာလေးတွေကိုတင်းတင်းကြပ်ကြပ်သိပြီးတော့ဝေဒနာတင်ညာအမြင်ရနေတဲ့စိတ်ဓာတ်သင်္ခါရတရားတွေကိုတင်းတင်းကြပ်ကြပ်သိပြီးတော့အသက်ရှူနေပါဆိုပြီးတော့ဘုရားရှင်ကတိုက်တွန်းထားတယ်ဒီတော့ဒီစတုဂ္ဂကိုဘုရားရှင်ဒီဝေဒနာနုဘသနာကြီးအစွမ်းဖြင့်ဟောကြားတော်ပါလေဆိုပြီးတော့အထက်ကရာဆရာတော်များကလည်းရှင်းလင်းတင်ပြထားပါတယ်နော်
အဲ့တော့ဝေဒနာနုပါဒနာရဲ့အစွမ်းဖြင့်ဟောသွားတယ်ဆိုတော့ဝေဒနာတစ်လုံးတည်းကိုရှုရမလားလို့မင်းရင်ဘယ်လိုဖြစ်မလဲမဟုတ်ဘူးဟိုတနေ့ကပြောခဲ့ပြီနော်ယတဝေဒနာပကတဟောတိသောနာကေဝလဝေဒနာဝဩပိသတိဒါယတတိတိဝရမဏဖုသမတဖတောပိဩပိသတိသင်္ဇရဏမာနသင်ညာပိသင်တယမာနစေရဏပိဝိဇရဏမာနဝိညာဏပိဩပိသတိတိဖတပိသမေကေယဝပရိကနာတိဝေဒနာထင်ရှားနေတဲ့ပုဂ္ဂိုလ်ကဝေဒနာတစ်ခုတည်းရှုရမလားဟုတ်ဘူးဝိညာဉ်နဲ့ရှင်ဘက်စိတ်စေတသိက်တရားတွေကိုဖတ်တာပိစမကတရားဖတ်တာလည်းငါးခုမြောက်ရှိတယ်ဖတ်တာဝေဒနာတင်ညာစေရနာဝိညာဉ်ခေါ်တဲ့ဖတ်တာပိစမကတရားလျင်ဥဇိုင်ဥစည်းဥကံဥဆောင်ရှိနေတဲ့နန္ဒရားဇန္နန္ဒရားအလုံးကိုပဲဝိပဿနာရှုပါလို့ဒီလိုဆိုလိုပါတယ်နော်ကဲဒုတိယစတုကကတော့ဝေဒနာနုပါဒနာရဲ့အစွမ်းဖြင့်ဖြားခြင်းဟောပြီးပြီပေါင်းလိုက်တဲ့စတုကဘယ်နှခုပြီးသွားပြီလဲနှစ်ခုပြီးသွားပြီနော်ပထမစတုကလည်းပြောပြီးပြီဒုတိယစတုကလည်းပြောပြီးပြီခုတတိယစတုကအသက်ရှူဖုံဤစနစ်ကလေးကိုဘုရားရှင်ကဆက်လက်ပြီးတော့ခေါ်တယ်ဘယ်လိုဟောလဲစိတ္တပရိသံဝေတိအတ္တသိတမိတိသိခတိစိတ္တပရိသံဝေတိပတ္တသိတမိတိသိခတိအမိပမောရိယံစိတ္တအတ္တသိတမိတိသိခတိအမိပမောရိယံစိတ္တပတ္တသိတမိတိသိခတိသမထံစိတ်တံအတ္တသိတမိတိသိခတိသမထံစိတ်တံပတ္တသိတမိတိသိခတိဝိမောဇိယံစိတ်တံအတ္တသိတမိတိသိခတိဝိမောဇိယံစိတ်တံပတ္တသိတမိတိသိခတိ၄ချက်ဟောတယ်။ဘာပြောလဲ?စိတ်တပရိသဝေတိစိတ်ကိုထင်ထင်ရှားရှားသိရှိသည်ဖြစ်၍အတ္တသိတမိဝိသက်လေးကိုဖြစ်စဉ်အဣတိဤသို့သိခတိခြင်းဤစေတပရိသဝေတိစိတ်ကိုခြင်းခြင်းရှာရှာသိသိသည်ဖြစ်ပေပတ္တသိတမိထွက်သက်လေးကိုဖြစ်เสียဣတိဤသောသိခတိခြင်းဤအသက်ရှူတဲ့အခါမှာစိတ်ကိုခြင်းခြင်းရှာရှာသိပါတဲ့။ဘာစိတ်လဲလို့မရင်တော့ဒီပရမစရုပ်ကမှဇံရပြည့်တဲ့သူတော်ကောင်းအဖို့ဒုတိယစရုပ်ကတတိယစရုပ်ကဒီကိုဘုရားရှင်ကဟောထားပါတယ်။ပရမစရုပ်ကမှဇံမရသေးတဲ့ပုဂ္ဂိုလ်အတွက်ဒုတိယစရုပ်ကတတိယစရုပ်ကဒီကိုတက်ပြီးတော့ရှုပါသုံးသပ်ဖို့ရန်အတွက်ဘုရားမဟောဘူးတဒီနေရာမှာအတဂရဆရာတော်ကလည်းသတုဏံဇာနနံဝတိထစိတ်တပရိတဝေတိတဝေတိတပါဒီလိုဖွင့်ထားတယ်ဝိသုတိမေအတဂရပရမတ္ထဇာမေနံ280မှာဖွင့်ထားတယ်ဇန်၄ပါးတို့ဤအစွမ်းဖြင့်စိတ်တပရိတဝေတိဖြစ်ပုံကိုတင်းတင်းကြပ်ကြပ်သိပါစိတ်ကိုတင်းတင်းကြပ်ကြပ်သိပြီးအသက်ရှုပါဆိုတာကပရမဇန်စိတ်ဒုတိယဇန်စိတ်တတိယဇန်စိတ်သရုတ်တဇန်စိတ်တေကိုထင်ထင်ရှားရှားသိပြီးတော့အသက်ရှူနေပါလို့ဒီလိုဖျားရှင်ဆိုလိုတယ်ဆိုပြီးရှင်းထားရှင်းထားလိုက်တဲ့အချိန်ကကြတော့ပုဂ္ဂိုလ်ခွန်ကြီးတို့ဒီစိတ်ကိုထင်ထင်ရှားရှားသိပြီးတော့အသက်ရှူရမယ်ဆိုတော့ထိုစိတ်ဒီဇိုင်းကရဲမှာပါသလားမပါဘူးနော်ဇိုင်းကရဲရပြင်ပမှာရှိရှင်းလိုက်တဲ့အချိန်ကကြတော့စိတ်ကိုရှုခဲ့ရင်စိတ်တစ်ခုတည်းရှုရမလားလို့ဒီလိုမေးစရာမရှိဘူးလားရှိလားပြန်နေယတဝိညာဏပကတံဟောတိသောနာကေဝလဝိညာဏမေဝဥပိသတိဒိနာတတိဣန္ဒိဝရမဏဖုဒ္ဓမနောဖတောပိဥပိသတိသင်္သရဏမနာတိညာပိစိရိယမနာစိရဏပိအနုဘဝမနာဝိရဖုဒ္ဓမနောဖတောပိဥပိသတိအနုဘဝမနာဝိရဏပိသင်္သရဏမနာတိညာပိစိရိယမနာစိရဏပိဥပိသတိတိဖတပိစမေကေယေဝပရိကနာတိအသိစိတ်ဝိညာဉ်လေးတစ်ခုတည်းနဲ့ဒီအာယုံကိုအာယုံယူပြီးဖြစ်ပေါ်နေတာတော့မဟုတ်ဘူးအသိစိတ်ဖတ်တာဝေဒနာတင်ညာစေနာဆိုတဲ့ဖတ်တာပိစမကတရားဥဆုံးနေတဲ့ဒီနန္ဒရတေကဒီအာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးတော့ဖြစ်ပေါ်နေတယ်အဲဒါကြောင့်အသိစိတ်ဝိညာဉ်ကိုဥတည်ပြီးတော့ဒီဇဏတရားအလုံးကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာအရှုပါလို့ဒီလိုဆိုလိုပါတယ်နော်ဒါကြောင့်စိတ်ကလေးတစ်ခုတည်းရှုရမှာဟုတ်သလားမဟုတ်ဘူးအဲဒါဒီသမထဘိမ့်မှာဆိုလို့ရှိရင်တော့ပရမဇံကိုဝင်စားတဲ့ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကိုအာယုံယူပြီးတော့ပရမဇန်ဝင်စားတယ်ပရမဇန်စိတ်ကိုသိအောင်ရှုစိတ်ကိုသိတဲ့ရှုနေဖို့သမထဘိမ့်မှာတော့မလိုဘူးမှန်တယ်ဒါပေမဲ့လို့ကြည်လင်တော့ပါနေတဲ့ပရိဘာကနမိတ်ကိုလှမ်းပြီးအာယုံယူနေတဲ့အချိန်ခါမှာအာယုံယူနေတဲ့ယူလို့ရနေတဲ့သဘောလေးတစ်ခုမရှိဘူးလားဥပလတ္တိလို့ခေါ်ပါတယ်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကိုအာယုံယူလို့ရရင်ရယူတဲ့သဘောကိုသိတယ်လို့ခေါ်တယ်ရှုကြည့်ပါလက်တွေရှုနေတဲ့ပုံစံတွေဒီတဲ့အများကြီးရှိတယ်။ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကမပေါ်ဘူးဆိုရင်ဒီအာနာပါနပရိဘာကနမိတ်ကိုငါသိပြီလို့ပြောလို့ရပါမလား?မရဘူးနော်။ဒ
ကြည်လင်တော့ဗာနေတဲ့ဒီအာနာပါနပြိဘာကနမိတ်ကလေးကိုအာယုံယူလို့ရပြီဆိုလို့ရှိရင်ငါအာနာပါနပြိဘာကနမိတ်အာယုံကိုသိပြီလို့တော့မပြောနိုင်ဘူးလားပြောနိုင်ဒါကြောင့်အာယုံယူလို့ရနေတဲ့သဘောလေးကိုသိတယ်လို့ခေါ်တယ်ဥပလတ္တိပဲနော်အဲ့ဒီဇာနနဆိုတာကဥပလတ္တိသိတယ်သိတယ်ဆိုတာကအာယုံရယူလို့ယူလို့ရနိုင်တဲ့သဘောဝဆွန့်အင်းလေးတစ်ခုပဲဒီတော့ကြည်လင်တော့ဗာနေတဲ့အာနာပါနပြိဘာကနမိတ်အာယုံကအလွန်ထင်ရှားလာပြီဆိုလို့ရှိရင်သောဘုဂဝတိဒီကြည်လင်တော့ဗာနေတဲ့အာနာပါနပြိဘာကနမိတ်အာယုံကိုယူလို့ရသလားမရဘူးလားရနေပြီအဲ့ဒီအာယုံယူနေယူလို့ရနေတဲ့သဘောကိုသိတယ်လို့ခေါ်တော့ကြည်လင်တော့ဗာနေတဲ့အာနာပါနပြိဘာကနမိတ်အာယုံကထင်ရှားလေဒီအာယုံကိုအာယုံယူတတ်တဲ့အတိစိတ်ဝิญဉဉ်နဲ့ထင်ရှားမလားဘူးလားထင်ရှားလေဒါအာယုံကြောင့်ထင်ရှားဖို့ပဲဒါကသမထပဲပရမဇံဝိဇ္ဇတဲ့ပရမဇံကိုအာယုံယူနေတဲ့အတိစိတ်ဒုတိယဇံဝိဇ္ဇတဲ့ဒုတိယဇံကိုအာယုံယူနေတဲ့အတိစိတ်တတိယဇံကိုဝင်စားတဲ့တတိယဇံကိုအာယုံယူနေတဲ့အတိစိတ်သတုဒ္ဓဇံကိုဝင်စားတဲ့ဒီသတုဒ္ဓဇံကိုအာယုံယူနေတဲ့ဒီအတိစိတ်အဲ့ဒီအတိစိတ်ကလေးတွေကိုချင်းချင်းရှင်းရှင်းသိပြီးတော့အသက်ရှူပါဒီလိုဘုရားရှင်ကတိုက်တွန်းထားတယ်နော်နောက်တစ်ချက်ဝိပဿနာဘင်းရောက်လာပြီဘယ်လိုလုပ်မလဲပရမဇံကိုဝင်စားလိုက်အတိစိတ်ကိုဥတည်ပြီးတော့ပရမဇံဏ္ဍရာ34လုံးကိုပြည့်နေတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလိုရှုတယ်အပြည့်တန်ကျက်ဖြင့်အမျက်မပြအငင်းပါအနိစ္စခံရတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလိုရှုတယ်။မပြည့်စည်ပဲအကျေခဲအခိုင်မာနှစ်သာရအဖြစ်ဒီနေ့အတ္တမဟုတ်တဲ့သဘောတရားကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလိုရှုတယ်။အဲဒီတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့တဏှဉ္ဇဝိပဿနာရှုနေတဲ့အချိန်ခါမှာဒီဇန်စိတ်ဥဆောင်နေတဲ့ဇန်နံတရားတွေကိုယောဂဝဆရာပုဂ္ဂိုလ်ကထင်ထင်ရှားရှားသိနေပြီ။အဲ့ဒီလိုအနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုထင်ထင်ရှားရှားသိတယ်။အဲ့ဒီလိုအတိညာမျိုးကိုတော့အတ္တမောဟသဘောအဖြစ်သိတယ်။မတွေးမဝေးအဖြစ်ဒီဇန်စိတ်ကိုထင်ထင်ရှားရှားသိတယ်သို့မဟုတ်ဇန်စိတ်ဥဆောင်နေတဲ့ဇဏ္ဍတရားတွေကိုထင်ထင်ရှားရှားသိပြီလို့ပြောရတယ်။အဲ့ဒီလိုထင်ထင်ရှားရှားသိပြီးတော့အသက်ရှူပါ။တရားကြီးတွေအသက်ရှူပုံအစဉ်အတန်းလေးတွေဖြည်းဖြည်းမြင်မှပြီမလားဘူးလား။ဘုရားရှင်ဆိုလိုတဲ့အတိုင်းသာတရားကြီးတွေအသက်ရှူတတ်ပါသေး။ချီးကျောင်းရပါဦးမလား။ဟမ်။တပည့်တော်ကလူပြောကြီးဖြစ်ရတဲ့တချို့ကဘုန်းကြီးလာကပ်ပြီးပြောတယ်နော်။လူပြောကြီးဆိုရင်လည်းသူမြတ်သားသမီးကြီးကိုသွားပြီးကျုံနေတဲ့လူပြောကြီးတွေလည်းရှိတတ်ပါတယ်နော်။မွေးစားသားတဲ့မွေးစားသမီးတဲ့ဟုတ်မလား။ဟမ်။ကဲနောက်တစ်ခုဒုတိယအချက်ပါလေအဘိဗမောရိယံစေတအတ္တသိတ္တမိတိသိခတိအဘိဗမောရိယံစေတပတ္တသိတ္တမိတိသိခတိစေတံဇံစေတံစေကောအဘိဗမောတယအဘိဗမောတယံတော့အလွန်ရွှင်လန်းတက်ကြွရွှင်လန်းနှစ်သက်ဝမ်းမြောက်စေလျက်အတ္တသိတ္တမိဝင်သက်လေကောဖြစ်စီယဣတိဤသောသိခတိခြင်းဤစေတံစေကောအဘိဗမောတယအဘိဗမောတယံတော့အလွန်ရွှင်လန်းနှစ်သက်ရွှင်လန်းဝမ်းမြောက်စေလျက်ပတ္တသိတ္တမိထွက်သက်လေကိုဖြစ်စေဣတိဤသောသိခတိခြင်းဤစိတ်ကလေးကိုရွှင်ရွှင်လန်းလန်းလေးတက်ကြရွှင်လန်းအောင်ပြုလုပ်ပြီးတော့အသက်ရှူစမ်းပါစိတ်ညစ်ပါတယ်တရားကလည်းမတက်နိုင်ဘူးစိတ်ညစ်ပါတယ်အဲ့ဒီလိုအသက်ရှူရမလားမဟုတ်ဘူးရွှင်ရွှင်လန်းလန်းတက်တက်ကြွကြွလေးဖြစ်အောင်စိတ်ကကိုပြုပြင်ပြောင်းလဲပြီးတော့အသက်ရှူစမ်းပါတဲ့မကောင်းဘူးလားထိုင်ပြီးစိတ်ညစ်နေတော့ဘာထုမှာဟမ်ဘာထုမလဲထူတော့ထူတော့ဗောလေအိမ်ပြန်တော့ဗောဟုတ်လားတရားမရလို့ဘာတပြည့်တော့ကရရင်ဆက်ထိုင်မှာဆိုပြီးဖြာလေးလိမ့်ပြီးပြန်ပြေးတော့နော်ဒီတော့စိတ်တက်ကလေးကိုရှင်ရှင်လန်းလန်းတက်တက်ကြွကြွဖြစ်အောင်ပြုပြင်ပြီးတော့အသက်ရှိပါဘယ်လိုပြုပြင်မလဲဆိုတော့ဒီမှာလဲသမထပိုင်းဝိပဿနာပိုင်းဆိုပြီးတော့နှစ်ပိုင်းရှိသမထပိုင်းမှာတမာတိအစွန့်ဖြစ်စိတ်တက်ကိုရှင်လန်းတက်ကြွအောင်ပြုလုပ်ရတယ်ဝိပဿနာဘိမ္မာလဲဝိပဿနာဉာဏ်ရဲ့စွန့်အင်းဖြင့်စိတ်ဓာတ်တည်ကိုတက်ကြွရွှင်လန်းလာအောင်ပြုပြင်ပေးရဘယ်လိုပြုပြင်မလဲသဗ္ဗိနိဘေတွေဇာနေတမဘိသတိသောတမပတ္တိခဏေတံမြုတ်တပိတိယစိတ်တအမောဒေတိပါမောဒေတိသဗ္ဗိနိကေပိတိရှင်ကြကုန်သောတွေဇာနေပထမဇံဒုတိယဇံဟုခေါ်ဆိုအပ်တဲ့ဇန်နဘတို့ကိုတမဘိသတိဝင်စား၍နေ၏သောထယောဂဝဆရပုဂ္ဂိုလ်သည်သမဘတိခဏိဇံသမဘတ်ကိုဝင်စားစေခဏ၌တံမြုတ်တာပိဋိယဇံနှင့်ရှင်တွဲနေသောပိဋိယစွမ်းအားကြောင့်စိတ်တန်စိတ်တသည်အာမောဒေတိရှင်လန်းလျက်ရှိပါမောဒေတိအထုထုအပြပြရှင်လန်းတက်ကြွလျက်ရှိ၏ပရမဇံဝင်စားလိုက်ပြီပရမဇံဝင်စားလိုက်တဲ့အချိန်ခါမှာဒီပရမဇံဇိုင်းက၅ပါးထဲမှာပိဋိမပါဘူးလားပါနေတယ်
to be near so in job, to a jingama, then say the Shulan dejo any day. A little Shulan dejo, beetle, and then Shusama, yes, and get they don't. The check. Not a good Dunia Zango, when that eh? Dunia Zan saying at Domare, my beady, look at Egra Corre, then at Domare, my lebidi, my bowler, bye. Every beady legat, then say go Shulan dejo, Zelime. ရှင်ရှင်လန်းလန်းတက်ကြွနေတဲ့ဒီစိတ်ဓာတ်ဖြင့်အသက်ရှူသမ်းမှာဒီလိုဖျက်ခင်ကတိုက်တွန်းတယ်ဒီတော့ပီတိနဲ့ရှင်နဲ့စိတ်ကြောင့်စိတ်ဓာတ်ဒီရှင်လန်းတက်ကြွလာတယ်ဇန်စိတ်ကိုယ်ရင်ကပီတိနဲ့ရှင်တွဲပြီးတော့အမြဲတမ်းဖြစ်နေတဲ့အတွက်ဒီစိတ်ဓာတ်ဟာလည်းရှင်လန်းတက်ကြွနေတယ်အဲ့ဒီရှင်ရှင်လန်းလန်းတက်တဲ့ကြွကြွဖြင့်အသက်ရှူသမ်းမှာဒီလိုဖျက်ခင်ကတိုက်
ဝရတ္တသမ္ပတတိသဗ္ဗိနိကေဒွေဇာနိပိတိနိရှင်ကြကုန်သောဗြဟ္မဇံဒုတိယဇဟုခေါ်ဆိုအပ်တဲ့သဏ္ဍပတ်တို့ကိုသမမိစိတဝဝေဇာပြီးပဲဥထာယထိုဇံတို့မှအတိဇံအတိတိမှထ၍ဇဏသံဖြုတ်တပိတိဇာနိရှင်တွဲနေတဲ့ပိတိတရားကိုခရတော်ကုန်တတ်တဲ့ခရသဘောအဖြင့်ဝရတောပြတ်တတ်တဲ့ဝရတဘောအဖြစ်ပတ်သမ္မတတ္တိအနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်္ဂဝိပဒနာရှုပါသုံးသား၍နေပေ၏ပရမဇံဝင်စားတဲ့ပရမဇံနှင့်ရှင်နေတဲ့ပရမဇံမှတ်ထားတယ်ထပ်ပြီးတော့ဒီပရမဇံနှင့်ရှင်နေတဲ့ပီတိကိုသုံးဖို့ပီတိဥဆောင်နေတဲ့ဇဏတရားတွေကိုအပြတ်တတ်ကိုအာယုံယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာယသုံးတန်တင်ပြီးတော့ဝိပဒနာရှုတယ်ဒုတိယဇံကိုဝင်စားတဲ့ဒုတိယဇံမှထားလိုက်တယ်ထပ်ပြီးတော့ဒုတိယဇံနဲ့ရှင်နေတဲ့ဒီပီတိဥဆောင်နေတဲ့ပီတိကိုသုံးဖို့ပီတိဥဆောင်နေတဲ့ဇဏံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်ပြီးတော့အပြက်ကိုအာရုံယူပြီးတော့ဝိပဿနာရှုတယ်။အဲဒီလိုရှုလိုက်ခဲ့မယ်ဆိုလို့ရှိရင်တော့ဘာဖြစ်လဲနော်။ယေဝိပါဒခဏေဝိပဿနာခဏေဇဏတံမြုပ်တပိတေအာရမဏကတ္တဝစိတ်တံအမောဒိဋ္ဌိဗမောဒိဋ္ဌိယေဝဤသို့လျှင်ဝိပဿနာခဏေဝိပဿနာဉာဏ်ခဏ၌သဏ္ဍာန်သံယုတ်တပိဋိဇာနေရှင်နေတဲ့ပိဋိကိုအာရမဏကတ္တဝအာယုံပြိပဲစိတ်တံဝိပဿနာစိတ်တိအာမောဒိဋ္ဌိွှင်လန်းလျက်ရှိဤပါမောဒိဋ္ဌိအထူးထူးပြပြွှင်လန်းတက်ကြွလျက်ရှိပဲဤဇာနေရှင်နေတဲ့ပိဋိကိုလှမ်းပြီးတော့တစ်ဖန်အာယုံယူလိုက်တယ်အာယုံယူလိုက်တဲ့ဒီဝိပဿနာစိတ်ကလည်းွှင်လန်းလာတဲ့တက်ကြွလာတဲ့ဝမ်းမြောက်လာတယ်ပြုံးရွှင်ပြီးတော့အမတန်မိမိရှိခင်မြတ်တို့နေတဲ့မိတ်ဆွေတို့ပြုံးရွှင်နေတာကိုမြင်ရရင်ထိုအပြုံးတတ်သည်မိမိထံသို့ကုသပြီးမလာတတ်ဘူးလားလာတဲ့ပြုံးရွှင်နေတဲ့မိတ်ဆွေကိုကြည့်လိုက်ရတဲ့အတွက်မိမိမှလည်းအပြုံးတတ်တယ်ကုလာပြီးမိမိလည်းပြုံးရွှင်ကြည်နုသွားတယ်ဒီမုံကအတိုင်းပဲအရှင်ကအာယုဖြစ်တဲ့ဇံပီတိလေးရှိတယ်ဒီပီတိလေးကိုအာယုပြီးရှုနေတဲ့ဝိပဿနာစိတ်တွေမှလည်းပီတိရဲ့အရှင်အဝါဟတ်လာတဲ့အတွက်ပီတိနဲ့ရှင်နေတဲ့ဗောမနတာတဟကောဉာဏတန်းပြဝိပဿနာဇောတွေပဲဖြစ်နေတယ်ဝိပဿနာဇောတွေမှာလည်းပီတိရှင်သွားတယ်ပီတိရှင်လိုက်တဲ့အတွက်စိတ်ဓာတ်တည်တည်ထွေးချင်းကမှဝိပဿနာဇောစိတ်တွေသည်ရှင်လန်းနေတယ်တက်ကြွနေတယ်အဲ့ဒီလိုရွှင်ရွှင်လန်းလန်းတက်တွက်ကြက်ကကလေးဖြင့်အသက်ရှူစမ်းပါဒါဘုရားရှင်နီးပိတ်ထားတဲ့အသက်ရှူနီးစနစ်ကလေးတွေပဲနော်ဒီလိုအသက်ရှင်ရင်ဘာဖြစ်မလဲအေဟံပရိပန္နအဘိပမောဒယံစိတ်တအတ္တသိတ္တမိပတ္တသိတ္တမိတိသိခတိတိဥစ္စတိအေဟံပရိပန္နဤသို့ကျင့်ကြံကြောကိုဘောမြတ်အထုတ်လျက်ရှိသောယံတို့သည်စိတ်တံသမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်ကိုအဘိပမောဒယံအဘိပမောဒယံတော်လွန်စွာရှင်လန်းတက်ကြွဝံမြောက်စေလျက်အတ္တသိတ္တမိဝင်သက်လေးကိုဖြစ်စေယံပတ္တသိတ္တမိထွက်သက်လေးကိုဖြစ်စေယံဤတိဤသို့သိခတိတိကျင့်ကြံကြောကိုဘောမြတ်အထုတ်လျက်ရှိသောပုဂ္ဂိုလ်မျိုးဟု၍ဥစ္စတိခေါ်ဆိုအပ်ပါပေ၏ဒီလိုသောအသက်ရှူနှိမ်အောင်ကြည့်နေမယ်ဆိုရင်တော့သမထဘာဝနာစိတ်ဝိပဿနာဘာဝနာစိတ်တွေကိုရှင်လန်းတက်ကြွစေလျက်ဝင်သက်လေထွက်သက်လေကိုဖြစ်အောင်ကြည့်နေတဲ့ပုဂ္ဂိုလ်ကိုခေါ်နိုင်တယ်။ဒီလိုကြည့်တတ်ရင်တော့အရတ္တဘောပေါ့မရောက်ဘူးလား။ရောက်နိုင်ပါတယ်နော်။အသက်ရှင်တတ်လို့ရှိရင်ဒါအရတ္တဘောပေါ့ရောက်နိုင်တဲ့ကျင့်ဝတ်ပฏิပတ်ပဲ။ကဲနောက်တစ်ခုဒီစတုကမှာပဲဘုရားရှင်ကဗာထဟောလဲ။သုံးချိန်မြောက်ပေါ့သမထဟံစိတ်တအတ္တသိတ္တမိတိသိခတိသမထဟံစိတ်တပတ္တသိတ္တမိတိသိခတိစိတ်တစိတ်ကိုတမတဟံကောင်းစွာထားလျက်အတ္တသိတ္တမိဝိသက်လေးကိုဖြစ်စေရဤဤသို့သိခတိကြည့်ဤစိတ်တစိတ်ကိုတမတဟံကောင်းစွာထားလျက်ပတ္တသိတ္တမိထွက်သက်လေးကိုဖြစ်စေရဤဤသို့သိခတိကြည့်ဤစိတ်ကလေးကောင်းကောင်းထားပြီးတော့အသက်ရှူစမ်းပါခိုင်းဒီစကားလေးကသိခက်လား
သိဉာဏ်ခဲ့တာမခဲ့ပါဘူးလွယ်လွယ်လေးနဲ့နားမလည်နိုင်ဘူးလားနားလည်နိုင်ပါလေစိတ်ကလေးကိုကောင်းကောင်းထားပြီးတော့အသက်ရှူပါဒါဘုရားကပေးထားတာနော်လွယ်လွယ်လေးရဲ့စိတ်ကလေးကောင်းကောင်းထားပြီးတော့ဘာဖြစ်လို့အသက်မရှူနိုင်ရတာလဲဟမ်ဘုရားသာသနာနေပြီးတော့စိတ်ကလေးကောင်းကောင်းထားပြီးတော့အသက်ရှူဖို့မကောင်းဘူးလားအချင်းချက်တော့ညီနေပြီနဲ့တွေ့တယ်နော်ကဲကောင်းတယ်ဆိုလို့ရှိရင်ဘယ်လိုကောင်းတာလဲဘယ်လိုစိတ်ကောင်းထားပြီးတော့အသက်ရှူရမှာလဲနော်ပထမဇာနတိဝတိနာအာရမဏိစိတ်တသမအာတဟံတောတမထပိတောပထမဇာနတိဝတိနာပရမေဇံသတိတောယေအစွဖြင့်အာရမဏိအလွန်ကြည်လင်တောက်ပနေတဲ့အာနာပါနပရိဘာဂနမိအာယုန်၌စိတ်တံစိတ်ကိုတမန်ကောင်းစွာအာတဟံတောထလျက်တမန်အညီအညွတ်ထမေတောထလျက်အနတိတံမြေဝင်တဲ့လင်ကိုဖြစ်စေဤသောတိခတိကိဉ္စပတ္တတိတံမြေထွက်တဲ့လင်ကိုဖြစ်စေဤသောတိခတိကိဉ္စဤပရမေဇံဒုတိယဇံတတိယဇံသုတ္တဇံဇန္တိဘာရှိတယ်ဤဇံတို့ရဲ့စွန့်အင်ဖြင့်အာယုန်၌စိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူပါအာယုန်၌စိတ်ကိုကောင်းကောင်းထားရမယ်ဆိုတော့ဒီဇံဤကဒီအာနာပါနဘိုက်မှာဘာကိုအာယုန်ပြည့်နေကြလဲအလွန်ကြည်လင်တောက်ပနေတဲ့အာနာပါနပဋိဘာဂနမိတ်ကိုအာယုံပြုနေကြတယ်။ကြည်လင်တော့ပါနေတဲ့ဒီအာနာပါနပရိဘာဂနမိတ်ကိုအာယုံယူပြီးတော့ပထမဇံကိုဝင်စားပါ။ပထမဇံကိုဝင်စားပြီးတော့အသက်ရှူနေပါ။ဒီကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်ကိုပဲအာယုံယူပြီးတော့ဒုတိယဇံကိုဝင်စားပါ။ဒုတိယဇံကိုဝင်စားပြီးတော့အသက်ရှူနေစမ်းပါ။ဒီကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်ကိုပဲအာယုံယူပြီးတော့တတိယဇံကိုဝင်စားပါ။ဒီတတိယဇံကိုအာယုံယူပြီးတော့တတိယဇံဆိုတဲ့တတိယဇာရဲ့အာယုံဖြစ်တဲ့ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်မှာပဲစိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူစမ်းပါသုဒ္ဓဇံကိုဝင်စားပါကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်ကိုပဲအာယုံယူပြီးတော့သုဒ္ဓဇံကိုဝင်စားပါအဲဒီလိုဝင်စားခဲ့မယ်ဆိုလို့ရှိရင်ဒီသုဒ္ဓဇံရဲ့အာယုံဖြစ်တဲ့အလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်အာယုံမှာဇံစိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူနေပါလို့ဒီလိုဖျက်ရှင်ကတိုက်တွန်းတယ်ဘယ်နေရာမှာစိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူရမလဲကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်အာယုံမှာစိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူပါဘယ်အဆင့်အထိထားရမလဲပထမဇံဒုတိယဇံတတိယဇံသတုတ္တဇံခေါ်တဲ့ဒီဇံစိတ်တွေစောဇံစောတွေကြတဲ့အထိဒီကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်အာယုံမှာပဲဒီစိတ်တွေကိုထားပြီးတော့အသက်ရှူနေပါဒီစိတ်တွေဆိုတာကဘာလဲဇံစိတ်တွေနော်ဇန်စိတ်တွေကိုဒီကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်ကိုအာယုပြီးတော့ဇန်နေဝင်စားပါဝင်စားပြီးတော့အသက်ရှူနေစမ်းပါလို့ဒီလိုပြောတာအဲဒီလိုရှင်နေခဲ့ရင်ဇန်ရဲ့အာယုဖြစ်တဲ့အလွန်ကြည်လင်တော့ပါနေတဲ့အာနာပါနပရိဘာဂနမိတ်အာယုမှစိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူနေသည်မြည်တယ်ဒါကသမထအပိုင်းနော်ဝိပဿနာပိုင်းကြတော့ဘယ်လိုဟောလဲဒါနိဝါပါဏဇန္နာနိသမပိစိတ်တဘဥထာယဇန္နာတံပြုတ်တံစိတ်တံခရတောဝရတောတံပတတောဝိပါဒနာခဏိလက္ခဏပဏိဝေဒေနဥပ္ပိစ္ဆတိခဏိကစိတ်တိကကတာအေဟံဥပ္ပန္နယခဏိကစိတ်တိကကတာယဝတိနပိအာရမဏိစိတ်တံသမအာတဟံတသမထပင်တသမတံစိတ်တံအတ္တသိသမိပတ္တသိသမိတိတခတိတိဟုတ်စတိဒါနိဝါပဏ္ဏဇာနနိသုဇံတို့ကိုမူလီသမဖိစိတ်တော်ဝန်စား၍ဗုဒ္ဓယဇံအတိတိမှထား၍ဇာနတံမြုပ်တံစိတ်တံဇာနေရှင်တွင်နေတဲ့စိတ်ကိုခရတောကုံတတ်တဲ့သဘောအဖြစ်ဝရတောပြတ်တတ်တဲ့သဘောအဖြစ်တံပတ္တတောဝိပါဒနာဉာဏ်ပညာမျက်စိဖြင့်ကောင်းစွာရှုမြင်လင်းရရှိသောပုဂ္ဂိုလ်ရဲ့တန်တား၌ဝိပါဒနာခဏဝိပါဒနာဉာဏ်အခိုက်၌လက္ခဏာပရိဝေဒေနအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာတို့ကိုထုတ်ထွင်၍သိမြင်ခြင်းဖြင့်ခဏိကစိတ်ေကကတခဏိကစိတ်ေကကတအမိရတဲ့ခဏိကသမာဓိတိဥပ္ပေသတိဖြစ်ပေါ်၍လာပေ၏အဆင်းမြင်သွားပြီနော်ဘာပြောလဲပထမဇံကိုဝင်စားတယ်ပထမဇံမှထားတယ်ပထမဇံနှင့်ရှင်နေတဲ့စိတ်ကိုသို့မဟုတ်စိတ်ဥဆောင်နေတဲ့ဇဏ္ဏတရားတွေကိုအပြည့်တည့်ကိုအာရုံပြုပြီးတော့အနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်အဲ့ဒီလိုရှုလိုက်ခဲ့လို့ရှိရင်ဝိပဿနာဉာဏ်အခိုက်၌အနိစ္စလက္ခဏာကိုထိုးထွင်းသိနေတဲ့ဒုက္ခလက္ခဏာကိုထိုးထွင်းသိလည်းလက်သိနေတဲ့အနတ္တလက္ခဏာကိုထိုးထွင်းသိနေတဲ့သိလျက်ခဏိကစိတ်တွေကကရအမိရတဲ့ခဏိကသမာဓိတစ်မျိုးဖြစ်ပေါ်နေတယ်အလားတူပဲဒုတိယဇံကိုဝင်စားတယ်ဒုတိယဇံစိတ်ကိုဥတည်ပြီးတော့
အပြက်ကိုအာယုံယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတင်းပြီးတော့ဝိပဿနာရှုတယ်။တတိယဇံကိုဝိစားတယ်။တတိယဇံမှာထပြီးတဲ့အချိန်ခါတတိယဇံစိတ်ကိုဥတည်ပြီးတော့ဇံဉာဏ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတင်းပြီးတော့ဝိပဿနာရှု။သရုဒ္ဓဇံကိုဝိစားတယ်။ဒီသရုဒ္ဓဇံမှာထပြီးတဲ့အချိန်ခါဒီသရုဒ္ဓဇံစိတ်ကိုဥတည်ပြီးတော့ဇံဉာဏ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းတင်းပြီးတော့ဝိပဿနာရှုပြန်တယ်။အဲဒီလိုဝိပဿနာရှုလိုက်တဲ့အချိန်ခါမှာဒီဇဏဇန်စိတ်ရဲ့သဘောဇဏန်တရားတွေရဲ့ဂုံတပြည့်တတ်တဲ့တပတ်ကိုအာယုံယူပြီးတော့လက္ခဏာရေးသုံးတန်းတစ်လက်စီတင်ပြီးတော့ရှုနေတဲ့အတွက်ထိုအချိန်ကမှဒီဇန်စိတ်ဇန်စိတ်ရဲ့သဘောဇန်စိတ်ဥဆောင်နေတဲ့ဇဏန်တရားတို့ရဲ့အနိစ္စအခြင်းအရာကိုလည်းထိုယောဂဝဆရာပုဂ္ဂိုလ်ကထိုးထွင်းသိနေတယ်။ဒုက္ခအခြင်းအရာကိုလည်းထိုးထွင်းသိတယ်။အနတ္တအခြင်းအရာကိုလည်းထိုးထွင်းသိတယ်။အဲဒီလိုထိုးထွင်းသိလိုက်တဲ့အတွက်ထိုပုဂ္ဂိုလ်ရဲ့တန်တမ်းမှခဏိကစိတ်ဒီကကရာခေါ်တဲ့ခဏခဏိကတမာတိတစ်မျိုးဖြစ်ပေါ်လာတယ်။ဝိပါဒနာဘိုင်းမှာဆိုလိုတဲ့ခဏိကတမာတိနော်နည်းနည်းလေးသတိထားကြ။ဒီချက်နဲ့ပတ်သက်ပြီးတော့မဟာဒီကဆရာတော်ကရှင်းလင်းတင်ပြထားပါတယ်နော်။ခဏိကစိတ်ဤကကတာတိခဏမတ္တထိတိကောတမာတိခဏိကစိတ်ဤကကတာဆိုတာကတခဏလေးမြတ်တည်နေတဲ့တမာတိဖြစ်ပါတယ်တဲ့အဲဒီစကားလေးကိုကပြီးတော့ဝိပဿနာဆိုတာကခဏိကတမာတိနဲ့တွဲရတယ်တဲ့တမာတိထူထောင်ဖို့မလိုဘူးတဲ့ဒီဒီကစကားလေးကိုဒါပြည့်ဒီကဆရာတော်ကရှေ့မှာဆက်ပြီးနည်းနည်းလေးပြောထားပါတယ်ဗာလေသောဘိဟိအာရမဏေနိရန္တရံဧကကာရိဏဗုဒ္ဓမနောပရိပက္ခေနအနဗိပုတ္တောအဘိတောဝိယစိတ်တံနိစ္စလံထပိတိသောဘိထောခဏိကတမတိသည်လည်းပဲအာရမဏိအာယုံ၌និရန္တရံအမြဲမပြတ်ဒီမှာအာရမဏိဆိုတာကဘာပြောတာလဲဇန်နံတရားနော်ဇန်စိတ်တော့ဖို့ဇန်စိတ်ဥဆောင်နေတဲ့တဏ္ဏတရားဆိုတဲ့အာယုံအဲ့ဒီအာယုံကဘာအာယုံလဲဒီဇန်စိတ်ဒီရဲ့ပြည့်နေတဲ့အချင်းညာလေးပဲနော်အဲ့ဒီပြည့်နေတဲ့အခြင်းအရာကိုအာယုံယူပြီးတော့ဘာဖြစ်လဲအာရမဏေဇန်စိဤပြည့်ချင်းတည်ဟုသောအာယုံနဲ့ဏိရန္တရအမြဲမပြတ်ဧကာကာရိဏအနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာသုံးမျိုးတို့တွင်တစ်မျိုးမျိုးသောအခြင်းအရာအဖြင့်ဘုဒ္ဓမာနောဖြစ်ပေါ်လာတတ်သည့်ရှိသောပရိပခေနဆင့်ခြင်းပဲဖြစ်သောနိဝရဏအကုသိုလ်တရားသည်အနဗိဘုဒ္ဓမလွမ်းမောအမဖိစီအတ္တိဖြစ်၍အဘိတောဝိယစိတ်ထူထားတကယ်သို့စိတ်တန်စိတ်တည်နေစလန်တော်လို့မဟုတ်မရှိပဲထပေတီထားနိုင်ပေ၏အနိစ္စ ानु ပါဒနာညာဒုက္ခ ानु ပါဒနာညာအနတ္တ ानु ပါဒနာညာနေပဲဇန်စိတ်ကိုတော့မဟုတ်ဇန်စိတ်ဥဆောင်နေတဲ့ဇန်နံတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာကိုအာယုံပြုတ်ပြီးတော့သူကအနိစ္စလို့ရှုတယ်ဒုက္ခလို့ရှုတယ်အနတ္တလို့ရှုတယ်အဲဒီလိုရှုလိုက်တဲ့အချိန်ခါမှာဒီဇန်စိတ်တို့ရဲ့အပြည့်အာယုံ၌ဝိပဿနာဘာဝနာစိတ်ဒီရှင်းနေအောင်ဆက်ဆက်ပြီးအထက်ထပ်ဖြစ်နေတယ်။ဖြစ်နေတဲ့အချိန်ခါမှာဧကာကာရိဏအနိစ္စအခြင်းအရာမှတော့လဲဘာဝနာစိတ်ဒီညောဆောကပ်ပြီးတည်နေတဲ့။ဒုက္ခအခြင်းအရာမှတော့လဲဘာဝနာစိတ်ဒီညောဆောကပ်ပြီးတည်နေတဲ့။အနတ္တအခြင်းအရာမှတော့လဲဘာဝနာစိတ်ဒီညောဆောကပ်ပြီးတည်နေတဲ့။ဘာအနိစ္စလဲဘာဒုက္ခလဲဘာအနတ္တလဲလို့ပြန်ပြီးဆက်ဆင်ကြည့်လိုက်တဲ့အချိန်ခါမှာဇန်စိတ်သို့မဟုတ်ဇန်စိတ်ဥဆောင်နေတဲ့ဇန်နံတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာအဲ့ဒီအခြင်းအရာတစ်ခုခုမှဘာဝနာစိတ်ဉာဏ်ဝဆောကပ်ပြီးတည်နေတယ်။ဒီနေလိုက်တဲ့ဒီစိတ်ကိုဘာဝနာစိတ်ကိုဒီတမာတိကိုစံကျင်ဘက်ကိလေသာအငြိအကြီးတို့ကလာပြီးလွှမ်းမှုဖိစီးလို့မရနိုင်ဘူး။ဒီဇန်စိတ်ရဲ့သို့မဟုတ်ဇန်စိတ်ဥဆောင်နေတဲ့ဇန်နံတရားတို့ရဲ့အနိစ္စအခြင်းအရာဒုက္ခအခြင်းအရာအနတ္တအခြင်းအရာအဆိုတဲ့ဒီအာယုံအခြင်းအရာတစ်ခုခုမှဘာဝနာစိတ်ကိုစိတ်ထူထားတဲ့ကဲ့သို့ဘာဝနာစိတ်သည်ဝိပဿနာဘာဝနာစိတ်သည်လှုပ်ရှားမှုမရှိဘဲတည်တတ်နေတယ်။အဲဒီလိုတည်တတ်နေတဲ့တမာတိကိုဘာတမာတိခေါ်လဲ။ခဏိကစိတ်ဖြင့်ကကတာတမာတိတဏီခဏိကတမာတိလို့ခေါ်တယ်။ကဲပုဂ္ဂိုလ်တယောက်ဆိုကြဆိုဘာဇံမလည်းမရဘူး။ဘာဇံမလည်းမဝင်စားနိုင်ဘူး။ဘာဇံဏတရားကိုမှလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်းတင်းပြီးတော့ဝိပဿနာမရှုနိုင်ဘူး။သူပုဂ္ဂိုလ်ရဲ့တဏ္ဍာမကိုခဏိကစိတ်ဉာဏ်ကြတာခေါ်တဲ့ခဏိကတမာတိဖြစ်မလားဝိပဿနာဘိင်္ဂခဏိကတမာတိနဲ့တွားရတဲ့ဆိုတာခွန်ကြီးတို့လက်ခံပါလေဒါပေမဲ့ဒီဇန်ဏတရားတွေကိုသိအောင်မလုံးကျိုးပန်းရတယ်ဇန်တမာတိကိုမထူထောင်ဘဲနဲ့ဒီဇန်ဏတရားတွေကိုဝိပဿနာရှုလို့ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးစဉ်းစားကြနော်
စာစရာကအပေါ်ရန်လေးဆက်ပြီးယူလိုက်မယ်ဆိုတော့ကျအနေမဲ့လွှဲချော်နေတဲ့တပြိုင်တည်းထက်ကျင့်နေနေပါအကုန်လုံးလွှဲချော်ပြီးမတော်ဘူးလားအဲ့ဒါခဏိကသမာဓိတခဏမိမြတ်တည်းတဲ့သမာဓိကိုခဏိကသမာဓိခေါ်တယ်ဒါကြောင့်ဝိပဿနာကခဏိကသမာဓိနဲ့တွားရတယ်ဒါကြောင့်သမာဓိထောင်ဖို့မလိုဘူးဆိုတော့ဒီပုံစံစည်ရင်နဲ့မှဝင်နေပါဦးမလားဝင်တော့ဘူးဒါစိတ်ကောင်းကောင်းထားပြီးတော့ဘုရားရှင်ကတော့အသက်ရှူပါဘယ်လိုစိတ်ကောင်းထားလဲဇန်နေဝင်စားပြီးအသက်ရှူရင်လည်းဒါဇန်အာနာပါနပြိပါကနမိခေါ်တဲ့ဇန်ရဲ့အာယုံမှာစိတ်ကိုကောင်းကောင်းထားပြီးတော့အသက်ရှူနေတယ်ခေါ်တယ်ဒါကသမထပဲဝိပဿနာပိုင်းကျတော့ဒီဇန်စိတ်ဥဆောင်နေတဲ့ဇန်ဉာဏ်ရည်ရဲ့အနိစ္စအခြင်းအားဒုက္ခအခြင်းအားအနတ္တအခြင်းအားကိုအာယုံယူပြီးတော့အဲ့ဒါယူနေခဲ့ပဲဆိုရင်သူဝိပဿနာဉာဏ်ရဲ့အရှုကအယုံဖြစ်တဲ့ဇန်စိတ်သို့မဟုတ်ဇန်တရားတို့ရဲ့အနိစ္စအခြင်းအရာသို့မဟုတ်ဒုက္ခအခြင်းအရာသို့မဟုတ်အနတ္တအခြင်းအရာမှာဝိပဿနာဘာဝနာစိတ်ကိုကောင်းကောင်းထားပြီးတော့အဲ့ဒါယူနေသည်မြည်တယ်ထာကတသင့်နော်ကဲတပည့်တော်ကသမထယန္တိကပုဂ္ဂိုလ်မဟုတ်ဘူးဗျတုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ဖြစ်ခဲ့ရင်လဲဇန်ကိုမဝင်စားပဲနဲ့ဝိပဿနာရှင်ရင်ကမဲ့ဖို့နိဗ္ဗာန်မဆိုင်နိုင်ဘူးလားလို့တချို့မေးခြင်းမေးကြမယ်နော်အဲ့ဒီအပိုင်းကတော့နောက်လာမဲ့သရုပ်ကသရုပ်ကမှဘုန်းကြီးထပ်မှပြီးပြောပါမယ်။အခုဒီတတိယသုတ်ကမပြီးသေးတဲ့အတွက်နည်းနည်းလေးတော့ထပ်ပြောမယ်။နောက်တစ်ခုဘုရားရှင်ကဒီတတိယသရုပ်ကမှလေးချီမြောက်ပါဟောလဲ။ဝိမောဇယံစေတ္တအတ္တသိတ္တမိတိသိခတိဝိမောဇယံစေတ္တပတ္တသိတ္တမိတိသိခတိစေတ္တစိတ်ကဝိမောဇယံဝိမောဇယံတောဆန်းခြင်းပဲတရားတို့မှလွတ်မြောက်စေလျက်အတ္တသိတ္တမိဝိတ္တလေးကိုဖြစ်စေအိတိဤသို့သိခတိကြည့်၏။စေတံစေကောဝိမောဇယံဝိမောဇယံတောဆန်းခြင်းပဲတရားတို့မှလွတ်မြောက်စေလျက်ပတ္တသိတ္တမိထွက်တဲ့လေကိုဖြစ်စေအိတိဤသို့သိခတိကြည့်ဤဆန်းခြင်းပဲတရားတွေမှလွတ်မြောက်စေပြီးတော့အသက်ရှူနေပါအသက်ရှူနေအောင်ကျင့်စမ်းပါတဲ့ဆန်းခြင်းပဲတရားတွေကလွတ်မြောက်စေရဆရာကဘာလဲဝိမောဇယံစေတံဒီပထမဇာနေနဒီဝရဏဟိစေတံမောဇင်တောဝိမောဇင်တောဒုတိယနာဝိတ္တကဝိစာရေဟိတတိယနာပိတိယသရုတ်ေနဒုက္ခဒုက္ခဟိစေတံမောဇင်တောဝိမောဇင်တောဝိမောဇယံစေတံဤဝိမောဇယံစေတံဟောတိကပထမဇာနိနပရမဇာဖြင့်និဝရဏေဟိនិဝရဏတရားတို့မှစေတံစေကိုဝိမောဇင်တောမောဇင်တောလွတ်စေလျက်ဝိမောဇင်တောအထုလွတ်မြောက်စေလျက်အတ္တသိတ္တမိဝင်တဲ့လေကိုဖြစ်စေယပတ္တသိတ္တမိထွက်တဲ့လေကိုဖြစ်စေဣတိဤသောသိခတိဖြစ်၏ပရမဇံကိုဝင်စားပြီပရမဇံကိုဝင်စားလိုက်ရင်တို့ပရမဇံအခိုက်မှဒီပရမဇံကဆန့်ကျင်ပဲဏိရဏကိလေသာအငြိအကျစ်တွေကိုဝိခဗနပဟံအဖြင့်ခန့်ကြကြကွာနေအောင်ပယ်ရှားထားနိုင်တဲ့စွမ်းအားရှိရှိလိုက်တဲ့အတွက်ကြောင့်ဒီပရမဇံကိုဝင်စားပြီးအသက်ရှူနေခဲ့ရင်ဆန့်ကျင်ပဲဏိရဏတရားတို့မှစိတ်ဓာတ်ကိုလွတ်မြောက်စေပြီးတော့အသက်ရှူနေသည်မြည်တယ်နော်ဒုတိယနာဝိတ္တကဝိစာရဟိဒုတိယနာဒုတိယဇံဖြင့်ဝိတ္တကဝိစာရဟိဝိတ္တဝိစာရတို့မှစေတသိက္ခာမောဇင်တော်လွမြောက်စေလျက်ဗမောဝိမောဇင်တော်အထုလွမြောက်စေလျက်အတ္တသိတ္တမိဝင်တယ်လေကိုဖြစ်စေပတ္တသိတ္တမိထွက်တယ်လေကိုဖြစ်စေဣတိဤသောသိခတိဖြစ်၏ယောဂီပုဂ္ဂိုလ်ကဒုတိယဇံကုသွားပြီကုလိုက်တဲ့အချိန်ကမှဒုတိယဇံရောက်ထားတဲ့ဒီပိုင်းနဲ့တည်းဘာတွေပြုတ်ကျသွားလဲဝိတ္တဝိစာရနှစ်ခုပြုတ်သွားတယ်ကြီးလင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်ကိုအာယုံယူပြီးတော့ပရမဇံကိုပထမဝင်စားလိုက်တယ်ပရမဇံမှထားလိုက်တဲ့အချိန်ခါမှာဒီပရမဇံနန္တရားဒီပရမဇံဒီနိဗ္ဗာန်ရံသူနဲ့ဤကတဲ့အဖြစ်တခုဝိနည်းဝိစာရတွေကိုပြန်ပြီးတော့ဆင်ញင်လိုက်တယ်ဝိနည်းဝိစာရတို့ဒီယုံရင်ကျမ်းတတ်နေတယ်ဒီကအဖြစ်တခုအဲ့ဒီအဖြစ်နှစ်ခုဆင်ញင်ပြီးတော့ပို့ပြီးငြိမ့်သက်နေတဲ့ဘီတိဒုက္ခဧကခရာခေါ်တဲ့ဇံကသုံးပါးရှိနေတဲ့ဒုတိယဇံကိုအလိုရှိတဲ့စိတ်ထားဖြင့်ဒီကျင်နေတော့ပါနေတဲ့အာနာပါနပရိဘာကနမိတ်ကိုလှမ်းပြီးအာယုံယူလိုက်တယ်အာယုံယူလိုက်တဲ့အချိန်ကမှဝိညာဝိစရာတွေကပြုတ်သွားပြုတ်သွားပြီဆိုရင်ဒီဒုတိယဇန်စိတ်ကြီးဝိညာဝိစရာမှလွတ်မြောက်မသွားဘူးလားလွတ်မြောက်သွားတယ်အဲ့ဒီလိုဝိညာဝိစရာမှလွတ်မြောက်စေလျင်ရဲ့အသက်ရှူနေပါဘုရားရှင်အသက်ရှူဖို့နည်းစနစ်ကလေးပဲနော်နောက်တစ်ခုတတိယနာပိဋိယတတိယနာတတိယဇန်ဖြင့်ပိဋိယပိဋိမှစေတံစိတ်ကိုမောစင်တော်လွတ်မြောက်စေလျက်ဝိမောဇဉ်တော်အထုလွတ်မြောက်စေလျက်အတ္တတိတ္တမိထွက်တယ်လေကိုဝင်တယ်လေကိုဖြစ်စေအပ္ပတတိတ္တမိထွက်တယ်လေကိုဖြစ်စေဣတိဤသောသိခေတိဤယောဂဝဆရာပုဂ္ဂိုလ်ကဒုတိယဇံမှထပြီးဒုတိယဇံကထပြီးတဲ့အချိန်ကမှတတိယဇံကိုကူးတော့မယ်ကုက္ကဏီမှသူကဘာလို့ရတယ်လဲဒီဒုတိယဇံဒီဝိတ္တဝိစရဆိုတဲ့ယန္တုနဲ့ဤတယ်ပရမဇံယန္တုနဲ့ဤတယ်ပိဋိကလည်းယုံရင်ကျမ်းတဲ့နေဆိုပြီးပိဋိဆိုတဲ့ဇိုင်းငါကိုတဖန်ပြန်ပြီးတော့ဆင်ញရ
ဆင်ញရတဲ့အချိန်ကမှမိပီတိရဲ့ယုံရင်ကြံ့နေတဲ့သဘောကိုတွေ့ပြီတွေ့လိုက်တဲ့အချိန်ကမှပိုပြီးညင်သက်နေတဲ့ဒုက္ခဤကကနာခေါ်တဲ့ဇန်ကနှစ်ပါးရှိတဲ့တတ္တယဇန်ကိုလွတ်လပ်တောင့်တတဲ့စိတ်ဖြင့်ကြီးကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိတ်ကိုပဲဆက်လက်ပြီးအာယုံယူလိုက်တဲ့အချိန်ကမှပီတိပြုတ်ထွက်သွားပြီပြုတ်ထွက်သွားလို့ရှိရင်ဘာကြံ့လဲဒုက္ခဤကကနာခေါ်တဲ့ဇန်ကနှစ်ပါးကြံ့တယ်တတ္တယဇန်ကူးသွားပြီဒီတတ္တယဇန်ကပီတိကနေလွတ်မြောက်မသွားဘူးလားလွတ်မြောက်သွားတယ်အဲ့ဒီလိုပိဋိကလွတ်မြောက်စေလျက်မိမိရဲ့စိတ်ဓာတ်ကိုပိဋိကလွတ်မြောက်စေလျက်အသက်ရှူနေပါတတိယဇံကိုဝင်စားပြီးတော့အသက်ရှူနေရင်စိတ်ဓာတ်ကိုပိဋိကလွတ်မြောက်စေလျက်အသက်ရှူနေသည်ညီတယ်အဲ့ဒီလိုအသက်ရှူနိုင်အောင်ကျင့်စမ်းပါတဲ့ဒါဘုရားရှင်ကတိုက်တွန်းနေတယ်နော်နောက်တစ်ခုသဒ္ဒုဒိနဒုက္ခဒုက္ခဟိစိတ်ဓာတ်မောစင်တော်ဝိမောစင်တော်သဒ္ဒေနသဒ္ဒံဇံဖြင့်ဒုက္ခဒုက္ခဟိဒုက္ခဒုက္ခတို့မှစိတ်တန်စိတ်ကိုမောစင်တော်လွတ်မြောက်စေလျက်ဝိမောစင်တော်အထုလွတ်မြောက်စေလျက်အတ္တသိတ္တမိဝိသက်လေးကိုဖြစ်စေအပ္ပတ္တသိတ္တမိထွက်သက်လေးကိုဖြစ်စေဣတိဣတောတိခေတိဤသဒ္ဒံဇံကိုဝင်စားလိုက်ပါယောဂောသရပုဂ္ဂိုလ်ကပထမတတ္တယဇံအထိအစဉ်အတိုင်းဝင်စားလိုက်ရတယ်ဝင်စားပြီးတဲ့အချိန်ကမှသဒ္ဒံဇံကိုဝင်စားတော်မယ်ဆိုရင်ကုကျင်နဲ့ဆိုရင်ပထမတတိယဇံမှထပြီးတော့ဒီတတိယဇံဒီပိဋိဆိုတဲ့ရန်သူနဲ့ဤတယ်ဒုတိယဇံရန်သူနဲ့ဤတယ်တခါဒီတတိယဇံအင်္ဂါထဲမှာဒုက္ခဧကကတာခေါ်တဲ့ဇံအင်္ဂါနှစ်ပါးရှိတဲ့အ ਨੇ ကဒုက္ခဆိုတဲ့ဇံအင်္ဂါကိုပြန်ပြီးတော့ဆင်ញရဒီဒုက္ခဆိုတဲ့ဇံအင်္ဂါဒီယုံရင်ကျန်းတဲ့သဘောရှိဥပ္ပခါလောက်ဉာဏ်သက်မှုမရှိဘူးရာဂရန်သူနဲ့လည်းဤကတယ်ဘယ်လိုလဲအာယုန်တစ်ခုကသိချမ်းသာလာပြီဆိုရင်ဒီချမ်းသာတဲ့အပေါ်အာယုန်အပေါ်၌တွေ့တယ်မမောတဲ့ရာဂတရားဝင်မလာတတ်ဘူးလားဝင်လာတတ်တယ်။ရာဂဉာဏ်သူနဲ့လည်းနိဂတ်တယ်။ဥပေက္ခလောက်မငြိမ့်တဲ့ဘူးဥပေက္ခဧကကရာခေါ်တဲ့ဉာဏ်ကနှစ်ပါးရှိနေတဲ့သုဒ္ဓဇံကပုံငြိမ့်တတ်တယ်ဆိုပြီးသတုဒ္ဓဇံကိုလိုလားတောင့်တတဲ့စိတ်ထားဖြင့်ဒီကြည်လင်တော့ပါနေတဲ့အာနာပါနပရိဘကနမိအာယုန်ကိုပဲဆက်လက်ပြီးတော့အာယုန်ယူရတယ်။အဲဒီလိုအာယုန်ယူလိုက်တဲ့အချိန်ခါမှာဒုက္ခပြုတ်သွားမယ်ဥပ္ပခဧကကထာခေါ်တဲ့ဇင်္ဂါနှစ်ပါးထင်းထင်းရှားရှားဖြစ်ပေါ်လာမယ်။ဖြစ်ပေါ်လာတဲ့အခါမှာသုဒ္ဓဇံစိုက်ပြီ။ဒီသုဒ္ဓဇံစိတ်ဒီဘာကလွတ်မြောက်သွားလဲ။ဒုက္ခကလွတ်မြောက်တယ်ဒုက္ခကတော့မလွတ်မြောက်ဘူးလားဆိုတာလွတ်မြောက်ပါတယ်နော်။ဒုက္ခဒုက္ခမှလွတ်မြောက်သွားပြီ။အဲဒီလိုဒုက္ခဒုက္ခမှလွတ်မြောက်စေလျက်စိတ်ကိုလွတ်မြောက်စေလျက်လွတ်မြောက်တဲ့စိတ်ဖြင့်အသက်ရှူနေပါဆိုပြီးတော့ဒီလိုဖျက်ရှင်ကတိုင်တွန်းဒီတော့ဒီနေရာလေးမှာဒုက္ခကဘယ်တစ်ချိန်ကတည်းကလွတ်တယ်လို့မေးနေဟုတ်ပရမဇန်တဲကလွတ်နေပါတယ်ဒုက္ခဒေါမနတဒုက္ခဒေါမနတဆိုတဲ့ဒီဝေဒနာတွေဒီသုဒ္ဓဇံမဆိုင်မီပရမဇန်ဒုတိယဇန်တတိယဇန်သုဒ္ဓဇံဆိုတဲ့ဥပ္ပစရဇန်အတိတိယဥပ္ပစရတမာတိနှုံမြေတဲကလွတ်မြောက်ခဲ့ပါတယ်ဥပမာဆိုကြပါစို့ပရမဇန်ရဲ့ဥပ္ပစရတမာတိမှာဒုက္ခကလွတ်တယ်ဒုတိယဇန်ရဲ့ဥပ္ပစရတမာတိမှာဒေါမနတကလွတ်တယ်တတိယဇံရဲ့ဥပ္ပစရတမာတိမှာဒုက္ခကလွတ်တယ်။သတုဒ္ဓဇံရဲ့ဥပ္ပစရဒုက္ခစရကတော့ကာယကဒုက္ခပြောတာပါနော်။သတုဒ္ဓဇံရဲ့ဥပ္ပစရတမာတိမှာသောမနတကလွတ်သွားတယ်။အဲဒီလိုဒုက္ခဒုက္ခသောမနတဒေါမနတအတေကလွတ်မြောက်သွားပြီးတော့အသက်ရှူနေပါဆိုပြီးတော့ဒီလိုဖျက်ရှင်ကတိုက်တွန်းထားတယ်နော်။ဒါကသမထပိုင်းပဲ။ဝိပဿနာပိုင်းကျတော့ဘာဖြစ်လဲ။တဏိဝါဇာနာနိတဏိဝါပဏ္ဏဇာနာနိသမပိစိတ်ဝါဥထာယဇာနာတံပြုတ်တံစိတ်တံခယံတောယတောတံပတ္တိ။အဲဒီဇဏီကိုအတိတိဝင်စားပါဇံအတိတိမှထပ်ပြီးတော့ပရမဇံကိုဝင်စားပါပရမဇံမှထပ်ပြီးတော့ဇာနံတရားဒီကိုအိစ္ဆဇံစိတ်ကိုဥတည်ပြီးတော့ဇာနံတရားဒီကိုအိစ္ဆဒုက္ခအနတ္တလက္ခဏာသုံးတန်းတည်ပြီးတော့ဝိပဿနာရှုပါ။ဒုတိယဇံဝင်စားတတိယဇံဝင်စားသတုတ္တဇံဝင်စားအဲဒီဇံအတိတိကိုဝင်စားပြီးဇံမှထားတိုင်းထားတိုင်းဒီဇာနံတရားဒီကိုအိစ္ဆဒုက္ခအနတ္တလက္ခဏာသုံးတန်းတည်ပြီးတော့ဝိပဿနာရှု။ရှုတဲ့အချိန်ကမှဇံစိတ်ကိုဥတည်ပြီးတော့ရှုတယ်။ရှုလိုက်တဲ့အချိန်ကမှအိစ္ဆလို့ရှုရင်အိစ္ဆတင်ညာကလွတ်မသွားဘူးလား။လွတ်သွားတယ်။ဒုက္ခလို့ရှုရင်ဒုက္ခတင်ညာကလွတ်သွားတယ်အနတ္တလို့တဏှိရှုနေလို့အနတ္တနုပါဒဉာဏ်ဤကရင့်ကျက်လာပြီဆိုရင်အတ္တတင်ညာကလွတ်မသွားဘူးလားလွတ်သွားတယ်အဲဒီလိုစန့်ကျင်ဘက်တရားတွေကလွတ်မြောက်စင်ပြီးတော့အသက်ရှူနေပါဆိုပြီးတော့ဒီလိုဖျက်ရှင်ကတိုင်တွန်းထားပါတယ်နော်ဒါကတတိယစတုကဖြစ်ပါတယ်နော်တတိယစတုကမှာဘုရားရှင်ကစိတ်ကိုဥတည်ပြီးဟောနေတဲ့အတွက်ဒီသတုဒ္ဓတတိယသတုဒ္ဓကဒီစိတ္တနုပဒနာကြီးအစွမ်းဖြင့်မြတ်စွာဘုရားဟောတယ်။ဒီတော့ဒီသတုဒ္ဓသတုဒ္ဓမှာစိတ္တနုပဒနာကြီးအစွမ်းဖြင့်ဘုရားရှင်ကအသက်ရှင်ဖို့စနစ်ကိုဟောလိုက်တဲ့အချိန်ခါမှာစိတ်ကလေးတစ်ခုတည်းရှိရမှာဟုတ်လား။မဟုတ်ဘူး။
ယတစိယတဝိညာဏပကတံဟောတိသောနာကိဝေလဝိညာဏမေဝဥပ္ပိသတိဒိနာတတိနိဝရမဏဖုဒ္ဓပန္နောဖတ်တော်ပိဥပ္ပိသတိအနုဘမဏဝေဒနာပိသင်္ဏနာမဏတိညာပိစိရိယမဏစိရဏပိဥစ္စရဏမဏဝိညာဏပိဥပ္ပိသတိတိဖတ်တပိသမေကေယေဝပရိက္ခဏတိဖတ်တပိသမေကတရားဥဆောင်နေတဲ့ဇာနန်တရားကြီးကဘဝိပဿနာရှုရပါတယ်နော်ကဲတတိယသရုပ်ကပြီးစေသတ္တကသရုပ်ကပြဟောပြီအနိစ္စနုပါတိအတ္တသိတ္တမိတိသိခေတိအနိစ္စနုပါတိပတ္တသိတ္တမိတိသိခေတိအနိစ္စနုပါတိအနိစ္စဟုအဖမထထရှုလျက်ရှိသည်ဖြစ်ဖြင့်အတ္တသိတ္တမိဝိသက်လေးကိုဖြစ်စဉ်အိတိဤသောသိခေတိကြီးဤအနိစ္စနုပါတိအနိစ္စဟုအဖမထထရှုလျက်ရှိသည်ဖြစ်ဖြင့်ပတ္တသိတ္တမိထွက်သက်လေးကိုဖြစ်စဉ်အိတိဤသောသိခေတိကြီးဤအနိစ္စလို့အဖမအထက်တရှုပြီးတော့အသက်ရှူပါတဲ့ဖခင်ကအသက်ရှူဖို့စနစ်ကိုသင်ပြပေးနေတယ်။ကဲအနိစ္စလို့ရှုပြီးတော့အသက်ရှူပါဆိုရင်အနိစ္စဆိုတာကဘာလဲ။အနိစ္စတာဆိုတာကဘာလဲ။အနိစ္စနုပဒနာဆိုတာကဘာလဲ။အနိစ္စနုပတိဆိုတာကဘာလဲ။လေးချက်အထက်ကရကရှင်းပြထားပါတယ်။နံပါတ်1အနိစ္စလို့ပြောတယ်ဘာကိုအနိစ္စခေါ်လဲ။အနိစ္စံဒီပင်းဆက်ခန္ဓာဟောအနိစ္စအနိစ္စဆိုတာခန္ဓာ၅ပါးပဲပါတယ်လေခန္ဓာ၅ပါးအနိစ္စဆိုတာဘာကိုပြောတယ်ခန္ဓာ၅ပါးခန္ဓာ၅ပါးကပါတယ်လေရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာပေါင်းလိုက်တော့ခန္ဓာဘယ်နှပါးလဲ၅ပါးဝိပဿနာဉာဏ်ရဲ့အရှုကအာယုဖြစ်တဲ့ခန္ဓာ၅ပါးကိုကွက်ပြောပါဆိုရင်တော့ဥပါဒဏ်နဲ့ခန္ဓာ၅ပါးဖြစ်ပါတယ်နော်ရူပပါဒဏ်နဲ့ခန္ဓာဝေဒနုပါဒဏ်နဲ့ခန္ဓာသိညုပါဒဏ်နဲ့ခန္ဓာသင်္ခါရုပါဒဏ်နဲ့ခန္ဓာဝိညာဏုပါဒဏ်နဲ့ခန္ဓာပေါ့လိုက်တော့ဥပါဒဏ်နဲ့ခန္ဓာဘယ်နှပါးလဲ၅ပါးအဲ့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးနဲ့မှဘာကိုရူပပါဒဏ်နဲ့ခန္ဓာခေါ်တယ်လဲထပ်ပြီးမေးလိုက်ဘယ်လိုဖြစ်မလဲဘုရားရှင်ကိုရိုတိုင်းကခန္ဓာဝေကတာယုတ်ပါဠိတော်ခန္ဓာတုတ်တမအတိအကျရှင်းလင်းတင်ပြထားပါတယ်။ယံကိစီရူပအတိတနာဂတပိစ္ဆုပန္နအိစ္ဆတံဝဘိတံဝဩလရိကံဝတုကုမဝဟိနဝပဏိတံဝယန္တုရေတတိကေဝသတ္တံဥပါဒဏိယအယောဇတိရူပုပါဒဏေခန္တော။အာသောတရားတို့ရဲ့အာယုရဖြစ်တဲ့32ဘုံနေမြေအတွင်းမှာတည်ရှိနေတဲ့တဏှာတိတိတို့ဖြင့်ငါငါဟာလို့လှမ်းပြီးဆွဲယူဇာဖြစ်နေတဲ့အတိယုတ်တရားပိစ္ဆုပန်ယုတ်တရားအနာကယုတ်တရားအိဇဒယုတ်တရားဗိဒယုတ်တရားအောလရိကခေါ်တဲ့ယုံရင်ကျန်တဲ့နေတဲ့ယုတ်တရားတုခုမခေါ်တဲ့သင်္ဝေနုညာနဲ့ယုတ်တရားဟိနခေါ်တဲ့ယုတ်ညာနဲ့ယုတ်တရားပဏိဒခေါ်တဲ့မောမြတ်နဲ့ယုတ်တရားဒူရခေါ်တဲ့အတိညာနဲ့ဝေးတဲ့ယုတ်တရားတန်တိကခေါ်တဲ့အတိညာနဲ့နိကနေတဲ့ယုတ်တရားပေါင်းလိုက်တော့ဘယ်နှမျိုးလဲ31မျိုးထို31မျိုးသောအချင်းအားဖြင့်ဒီနေတဲ့ယုတ်တရားအစုအပေါင်းကိုဘာလို့ခေါ်လဲရူပပါဒာနဲ့ခန္ဓာအလားတူပဲ31မျိုးသောချက်ဖြင့်ဒီနေ့တဲ့ဝေဒနာအစုဘောတင်ညာအစုဘောသင်္ခါရအစုဘောအတိစေဝิญဉ္ဇအစုဘုံတွေကိုလည်းဝေဒနုပါရณะခန္ဓာတိညုပါရณะခန္ဓာသင်္ခါရုပါရณะခန္ဓာဝิญဉ္ဇုပါရณะခန္ဓာလို့ခေါ်တယ်။ဒီလိုဆိုရင်ဒီဥပါဒณะခန္ဓာ၅ပါးနဲ့မှအတိတ်ဥပါဒณะခန္ဓာ၅ပါးလည်းမပါဘူးလား။ပါနေတယ်။ပိစ္ဆုပန်ဥပါဒณะခန္ဓာ၅ပါးလည်းပါတယ်။အနာဂတ်ဥပါဒณะခန္ဓာ၅ပါးလည်းပါတယ်။ဣဇ္ဇတဥပါဒณะခန္ဓာ၅ပါးလည်းပါတယ်ဗိဓဥပါဒဏ်နဲ့ခန္ဓာ၅ပါးလည်းမပါဘူးလားပါနေတယ်အဲ့ဒီဥပါဒဏ်နဲ့ခန္ဓာ၅ပါးကိုဘုရားရှင်ကဘာလို့ရမယ်ပြောလဲအနိစ္စနုပါတိအတ္တသိတ္တမိတိသိခေတိအနိစ္စနုပါတိပတ္တသိတ္တမိတိသိခေတိအနိစ္စနုပါတိအနိစ္စဟုအဖမထထရှုလျက်ရှိသည်ဖြစ်၍အတ္တသိတ္တမိဝင်သက်လေးကိုဖြစ်စေဣတိဤသို့သိခေတိဤဤအနိစ္စနုပါတိအနိစ္စဟုအဖမထထရှုလျက်ရှိသည်ဖြစ်၍ပတ္တတိသမိထွက်တဲ့လေကိုဖြစ်စေဣတိဤသို့သိခတိခြင်းဤဒီဥပါဒณะခန္ဓာ၅ပါးကိုအနိစ္စလို့အဖမ္မအထက်တက်ရှုပြီးတော့အသက်ရှင်နေသမှာဒီလိုဆိုရင်ဘုရားရှင်ကညွန်ကြားနေတဲ့ဒီအနိစ္စလို့အဖမ္မအထက်တက်ရှုရမယ်ဒီဥပါဒณะခန္ဓာ၅ပါးထဲမှာအတိတ်ဥပါဒณะခန္ဓာ၅ပါးကိုမပါဘူးလားပါတယ်အနာဂတ်ဥပါဒณะခန္ဓာ၅ပါးကိုမပါဘူးလားပါနေတယ်ဒီလိုဆိုရင်အတိတ်နာဂတ်တွေဝိပဿနာရှုကောင်းလားမရှုကောင်းဘူးလားမရှုကောင်းဘူးလို့ဘုရားပြန်မှာဟောတယ်ဒီကကြီးတွေသိလို့လားဟမ်ဆရာတော်ဘုရားဟောလို့သိတယ်ကဲဘယ်မှာဟောလဲနည်းနည်းလေးအယူအဆလွှဲတာလေးဘုန်းကြီးညီညာတော်နည်းနည်းရှင်းလင်းတင်ပြပါနော်
ယတနာပေါ်နေတာကတော့ဗတိကရတ္တသုတ်တံကိုအခြေခံပါတယ်နော်အတိဒါနနာကမေယအနာပတိကင်ခေအနာဂတံယတတိတံပဟိနန္တအပတင်းစအနာဂတံဒီစကားလေးပဲအတိဒါနနာကမေယနပတိကင်ခေအနာဂတံယတတိတံပဟိနန္တအပတင်းစအနာဂတံယံအတိဒအကျင့်အတိဖြစ်တဲ့ခန္ဓာငါးပါးဒီလည်းပဲပဟိနံကုံဆုံးပြပြုံးခဲ့ပြီအနာဂတအနာဂတ်ဖြစ်သောခန္ဓာငါးပါးသည်လည်းပဲအပ္ပတံမရောက်ရှိလာသည်မဖြစ်ပေါ်လာသည်တတ္တမထောကြောင့်အတိတအတိဖြစ်တဲ့ခန္ဓာငါးပါးကိုလည်းပဲနာနုကိစ္စယမနိုင်လေအစင်မနိုင်လေရာအနာဂတအနာဂတ်ဖြစ်တဲ့ခန္ဓာငါးပါးကိုလည်းပဲနပတိကင်ခင်မမျောနှင့်မတောင့်တလေရာအဲ့ဒီစကားလေးကိုကြည့်ပြီးတော့နော်အတိဖြစ်တဲ့ခန္ဓာငါးပါးကချုပ်ဆုံးခဲ့ပြီးဖြစ်နေတယ်ဒါကြောင့်အတိတ်ကိုလည်းအစင်မလိုက်ပါနဲ့လို့ဘုရားကတော့ဒီလိုခေါ်တာပါအဲ့ဒီနန္ဒုကိစီယအစင်မလိုက်ပါနဲ့ဆိုတာကိုလေအတေကရာဆရာတော်မြတ်ကတဏှာဒိဋ္ဌိနန္ဒုကိစီယတဏှာဒိဋ္ဌိတို့ဖြင့်မလိုက်ပါနဲ့လို့ဒီလိုအတိအကျဖွင့်ထားပါတယ်အဲ့ဒီဖွင့်ဆိုချက်ကလည်းဘုရားဟောဒေသနာပါဠိတော်ကြီးအဲ့ဒီဗန္ဓိကရတ္တသုတ္တမဟောရှင်းလင်းတင်ပြထားတဲ့အကျဝိထာရအဖြစ်ရှင်းလင်းတင်ပြထားတဲ့ဘုရားဟောဒေသနာတော်ကိုပဲကုက္ကပြီးတော့ဖွင့်ဆိုခြင်းဖြစ်ပါတယ်ဘုရားရှင်ကိုရရင်းကလည်းနန္ဒိသမနဝနေတိအတိတ်ဖြစ်တဲ့ခန္ဓာငါးပါးအပေါ်၌နန္ဒီတရားကိုမဖြစ်စေပါနဲ့ဖြစ်ခဲ့ရင်အတိတ်ကိုလိုက်တည်မြည်တယ်မဖြစ်ရင်အတိတ်ကိုမလိုက်ဘူးဆိုပြီးဒီလိုရှင်းလင်းတင်ပြထားပါတယ်ထိုဗတ္တိကရတ္တသုတ်တံမှာပဲရှင်းလင်းတင်ပြထားပါတယ်အဲဒီရှင်းလင်းတင်ပြချက်ကိုကြည့်ပြီးတော့ငရဆရာတော်ကြီးများကလည်းအတိတဏနာကမိယတိတဏတိတိဟိအတိတဏန္တုကိစီယအတိတ်ကိုမလိုက်ရဘူးဆိုတာတဏတိတိဒီနဲ့အတိတ်ကိုလိုက်အစဉ်လိုက်မနေနဲ့လို့ပြောတာတဏတိတိနဲ့လိုက်တယ်ဆိုတာကဘာပြောတာလဲအတိတ်ကငါဒီလိုဖြစ်ခဲ့တယ်ဆိုပြီးတော့ထိုအတိတ်ဖြစ်ခဲ့တဲ့အတိတ်ကဖြစ်ခဲ့တဲ့ယုတ်တရားအပေါ်နဲ့နန္ဒိသမနဝနေတိနှစ်သက်မှုနန္ဒီတရားကိုဖြစ်စဉ်ရတဲ့အတိတ်ကိုလိုက်တယ်လို့ဘုရားရှင်ကိုရိုရင်းကရှင်းထားတယ်ရှင်းထားလိုက်တဲ့အချိန်ကကျတော့အဲ့ဒီနှစ်သက်မှုကဒိဋ္ဌာပိနန္ဒနာဒိဋ္ဌိနဲ့ရှင်းတွဲပြီးနှစ်သက်တဲ့နှစ်သက်မှုပါဒီကွာတို့ကတော့ခုနေတော့အချိန်လေးကမလှတာမှန်တယ်ပေါ့ဆိုပြီးတော့ဟောအတိတ်တုန်းကရှင်ပြုတ်ခဲ့ဘူးတုန်းကရွှေရီဆောင်းမှုတာလေးကိုလှမ်းပြီးလွမ်းနေတဲ့ပုံစံတွေမရှိဘူးလားရှင်းကြတယ်နော်အဲ့ဒီပုံစံမျိုးမလုပ်ပါနဲ့ဒါပြောတယ်တဏှာဒိဋ္ဌိနဲ့လှမ်းပြီးတော့မလိုက်ပါနဲ့ဒီလိုပြောတာနော်အဲ့ဒီတဏှာဒိဋ္ဌိနဲ့လှမ်းပြီးတော့မလိုက်ပါနဲ့ဆိုတာကငါပဲငါဟာပဲငါပဲဆိုပြီးတော့လှမ်းပြီးတော့ဆွဲမနေပါနဲ့ဒီလိုပြောတာဒါပေမဲ့အဲ့ဒီစကားကိုမယူဘဲနဲ့နန္ဒုကိစ္စရမလိုက်ရဘူးဆိုတာကမရှိပါဘူးလို့ပြောတာရတယ်ဟောသူကဒီလိုနမ္ပတိကင်ခေအနာဂတအနာဂတ်ကိုလည်းလှမ်းမမြောင်နဲ့ဆိုတာအနာဂတ်ကိုလည်းမရှုနဲ့လို့ပြောတာတဲ့ဟမ်စဉ်းစားကြည့်တာနော်တစုတိသောဘုရားကဟောနေတယ်တရားဖြစ်ပါတယ်ခုပဲအတိတ်ရှုရမယ်ခုပဲအတိတ်မရှုရဘူးခုပဲအနာဂတ်ရှုရမယ်ခုပဲအနာဂတ်မရှုရဘူးလို့ဒီလိုများဟောပါမလားအဒိဋ္ဌဝဆနာဗုဒ္ဓတဲ့ဘုရားရှင်တို့မိဒီမှာစကားနှစ်ခွဘယ်တော့မှမပြောပါဘူးစကားနှစ်ခွပြောခဲ့ရင်ဒီကကြီးတွေဒါထိတ်တဲဆန့်ကြီးပဲပဲနော်အတိတ်ရှိရမယ်ဆိုတဲ့စကားကတက်ခုအတိတ်မရှိရဘူးဆိုတဲ့စကားကတက်ခုဒီနှစ်ခုကတော့ဉာဏ်ဖြစ်ဖို့အကြောင်းမဖြစ်နေဘူးလားအနာဂတ်ရှိရမယ်ဆိုတာကတက်ခုအနာဂတ်မရှိရဘူးဆိုတာကတက်ခုဒါလည်းထိတ်တယ်ပဲဉာဏ်ဖြစ်ဖို့မလိုဘူးလားညွန်နေပြီဒီတော့ဒီလောက်တော့ပြဿနာပေါ်မဲ့တရားမျိုးကိုဥစ္စတို့ဘုရားရှင်ကဟောပါမလားမဟောပါဘူးဘုရားရှင်ကိုရော်တိုင်းကလည်းဧဝံရူပဟောတိအတိတမတ္တနန္တိတတ္တနန္တိသမနဝနေတိအတိတမတ္တနာအတိတ်အချိန်ကကလန္တုကအေဟောရုပ္ပဟံဃာတိအေဟောရုပ္ပဤကဲ့သို့သောယုတ်တရားရှိသည့်အဟောတိဖြစ်ခဲ့မှုလေပြီဣတိဤသို့လျှင်တတ္တထောအတိတ်ဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒိနှစ်သက်မိနှစ်သက်မှုနန္ဒီတရားကိုသမနဝနေတိဖြစ်စေ၏ဒီလိုရှင်းထားတယ်ငါ့ရဲ့ယုတ်တရားကအတိတ်တုန်းကဒီလိုဖြစ်ခဲ့တယ်ဆိုပြီးအတိတ်ဖြစ်ခဲ့တဲ့ယုတ်တရားအပေါ်၌နှစ်သက်မှုနန္ဒီတရားကိုဖြစ်စေတယ်အဲ့ဒီလိုဆိုရင်အတိတ်ကိုလိုက်တယ်ခေါ်တယ်ဆိုပြီးဒါဘုရားကအတိတ်ကြရှင်းထားတယ်နောက်တစ်ခုပြောင်းမြန်လှမ်းပြီးတော့လေဘုရားကရှင်းပါတယ်မပြည့်စုံပါဆိုလို့ဧဝရူပဟောတိတိတမန္တနာတိတတ္ထနန္ဒိနသမနောနေတိဟံဃာတိအတိတမတ္တနာအတိခေကကလတုကဧဝရူပဤကဲ့သို့သောယုတ်တရားရှိသည့်ဟောတိဖြစ်ခဲ့မှုလေပြီဣတိဤသို့လျှင်တတ္ထထောအတိဖြစ်တဲ့ယုတ်တရားအပေါ်၌နန္ဒိနှစ်သက်မှုနန္ဒီတရားကိုနသမနောနေတိမဖြစ်စေငါရဲ့ယုတ်တရားကအတိတ်ကဒီလိုဖြစ်ခဲ့တယ်ဆိုပြီးထိုအတိတ်ဖြစ်တဲ့ယုတ်တရားအပေါ်၌နှစ်သက်မှုနန္ဒီတရားကိုမဖြစ်စေဘူးဆိုရင်အတိတ်ကိုမလိုက်တယ်လို့ခေါ်တယ်ဒီလိုသာဘုရားကရှင်းထား
အဲ့ဒီချင်းလေးတင်ပြချက်အရဆိုရင်အတိတ်ဖြစ်တဲ့ခန္ဓာ၅ပါးအပေါ်မှာနှစ်သက်နေခဲ့ရင်ဘာဖြစ်တာလဲအတိတ်ကိုလိုက်တယ်အတိတ်ဖြစ်တဲ့ခန္ဓာ၅ပါးအပေါ်နဲ့နှစ်သက်မှုနန္ဒီတရားကိုမဖြစ်စေဘူးဆိုရင်အတိတ်ကိုမလိုက်ဘူးအလားတူပဲအနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးအပေါ်နဲ့နှစ်သက်မှုနန္ဒီတရားကိုဖြစ်စေရင်အနာဂတ်ကိုမျောနေတယ်အနာဂတ်ဖြစ်တဲ့ခန္ဓာ၅ပါးအပေါ်နဲ့နှစ်သက်မှုနန္ဒီတရားကိုမဖြစ်စေဘူးဆိုရင်အနာဂတ်ကိုမမျောသည်မီတယ်ဒီတိုင်းမြတ်ဘုရားကဒီဗတ္တိကရတ္တသုတ်တံမှာအတိတ်ကရှင်းထားပါရှင်းထားလိုက်တဲ့အချိန်ကကျတော့အဲ့ဒီစကားထဲမှာဘုရားရှင်ကအတိတ်ခန္ဓာ၅ပါးကိုမရှုရဘူးလို့များဟောသလားမဟောပါဘူးအနာဂတ်ခန္ဓာ၅ပါးလည်းမရှုရဘူးလို့ဟောသလားမဟောပါဘူးဒါကြောင့်နည်းနည်းလေးတော့ပြဿနာတော့ရှိပါတယ်နော်ခုဒီနေရာမှာဘုရားရှင်ကဒီအတိတ်နာကရှုခွင့်နဲ့ပတ်သက်ပြီးဘာဖြစ်လို့ရှုရတယ်ဆိုတာဘုန်းကြီးနဲ့တလောကပြောခဲ့ပြီးပါပြီတချိန်မှာရှင်အနန္တကိုရောမြတ်ကပရိစ္ဆေသမုပ္ပါဒေသနာတော်ကိုဉာဏ်စစ်လွတ်ပြီးတော့ဝိပဿနာရှုဘသုံးသတ်တော်မူပါれဘယ်ချိန်ကမှလည်းလို့မေးရင်တော့ထိုနေ့ထိုချိန်ကမှရှင်နေတဲ့ကိုရောမြတ်ကတောဥ်တစ်ခုအတွင်းဆိုကြပါသို့နော်အဲ့ဒီမှာဘုရားရှင်လည်းရှိနေပါれထိုတောဥ်ထဲမှာနေတတ်ဆင်းတယ်နေတတ်ဆင်းတယ်ဆိုတဲ့အချိန်ကကြတော့ရှင်အန္တနာကိုရောမြတ်ကထိုနေ့မိမိရရှိထားတဲ့သတ္တပတိဖလသမဘတ်ကိုဝင်စားတော်မူပါれသတ္တပတိဖလသမဘတ်မှာထားတော်မူတဲ့အချိန်ခါမှာပရိစ္ဆေသမုပ္ပါကိုအနုလောမနီးအဖြစ်အဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်စတဲ့ဖြင့်ဟောကြားထားတဲ့နေတနာရှင်အတိုင်းနဲ့ရှုသရမရဏတိဘာကြောင့်ဖြစ်တယ်လဲဇာတိကြောင့်ဖြစ်တယ်ဇာတိဘာကြောင့်ဖြစ်တယ်လဲဘဝကြောင့်ဖြစ်တယ်သတိဖြင့်အဝိဇ္ဇာအဋ္ဌိပြောင်းမြန်လှန်ပြီးတော့လဲရှုတယ်အလေကောင်ကနေဖောက်ပြီးတော့အစအဝိဇ္ဇာအလေကောင်ကဖောက်ပြီးတော့အဆုံးသရမရဏအဋ္ဌိလဲရှုတယ်အဆုံးကနေပြီးတော့လဲခုနကအလေအစကနေပြီးတော့လဲအလေအဲ့ဒီနည်းစနစ်အဖြစ်လဲကျောင်းကျုပ်ဆက်ပြိစ္ဆာသမုပ္ပါသဘောတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ထိုနေ့မှသူကဝိပဿနာရှုပါတယ်ရှုလိုက်တဲ့အချိန်ကမှကျောင်းကျောဆက်ပရိစ္ဆာသမုပ္ပါသဘောတရားတွေကရှင်အနန္ဒကိုရောမြတ်ရဲ့ဉာဏ်နဲ့မှအလွန်ပေါ်လွင်ပြီးတော့ထင်ရှားနေတယ်။ထင်ရှားနေတာကအကြောင်းပြုတော့ရှင်အနန္ဒကစဉ်းစားတယ်ဒီနေ့တော့ငါတော့ဟန်ကြပြီ။ဒီမြတ်တဲ့ကိုဘုရားရှင်ထံတင်ပြလျှောက်ထားရရင်ငါဒီတရားကောင်းတစ်ပုဒ်တော့ဘုရားရှင်ထံမှနာကြွက်ရရှိလိမ့်မယ်လို့ဒီလိုမျှော်လင့်ချက်ဖြင့်ညနေကျအခါဘုရားရှင်ထံချင့်ကတ်တယ်။ချင့်ကတ်ပြီးတဲ့အချိန်ကကျတော့မြတ်စွာဘုရားကျောင်းကျောဆက်ပရိစ္ဆာသမုပ္ပါသဘောတရားတွေဒီနည်းနည်းတဲ့သို့တာသို့တော်လဲခင်ခဲ့တယ်ဆိုတော့လေဘုရားရှင်ရဲ့တပည့်တော်ရဲ့ဘုရားတပည့်တော်ရဲ့ဉာဏ်ထဲမှာလွဲသလိုတင်းလိုဖြစ်နေပါတယ်မြတ်စွာဘုရားဆိုပြီးတော့ဆက်ရောက်ထားတင်ပြအဲ့ဒီချိန်ကကြတော့မှခဲချင်းကဘာအမိရှိလဲမာဟေဝံအနန္တမာဟေဝံအနန္တဣဒ္ဓတသအနန္တဓမ္မတအနတ္တဘောဓအပ္ပတိဝေဒာဧဝမယံပဇာတန္တကုလကဇာတကုလကန္တိကဇာတမုံဇာပပ္ပဇဗုဒ္ဓအဘယံတုကတိဝိနိပါဒတန္တရဏတိဥတ္တတိစေတအနန္တသင်ဒီလိုမပြောနဲ့ဒီကြောင့်ကျုပ်ဆက်ပရိစ္ဆာသမုပ္ပါသဘောတရားတွေကိုအနုဘောဓဉာဏ်ပတိဝိဒဉာဏ်ခေါ်တဲ့ဉာဏ်နှစ်ပါးဖြင့်ကိုယ်တိုင်မျက်မှောက်တွင်ဖို့မသိတဲ့အတွက်ဇာဘုံတော်ငှက်မှရဲ့အတိုက်တဖွဲရှုပ်ထွေးပွေးလိပြီးတော့ဒီတန္တရာကြီးတဲ့မှာရှင်းလင်းနေကြရတယ်ယကန်းနေတို့ရဲ့ခြီးခင်တွေကတော့ကြွက်ကြိုက်ထားတဲ့ခြီးခင်ပေါ့ကြွက်နေခိုက်ထားတဲ့ခြီးခင်ကအရင်အပြန်ရှံမြက်အောင်ရှုပ်ထွေးပွေးလိပြီးနေတဲ့ကဲ့သို့ဒီတန္တရာကြီးတဲ့မှာရှုပ်ထွေးပွေးလိပြီးတော့နေကြရတယ်ခြေတုတ်ကျွန်းလေးရှေ့တုန်းကဖြူစံမြက်မြင့်မြက်ဆွဲတဲ့မြက်တင်းနဲ့ကြစ်ပြီးတော့ခြေတုတ်ကျွန်းကိုလှုပ်ထားတယ်။သုံးပါများလာတော့ခြေတုတ်ကျွန်းကနေကဒဇသီဖြစ်သွားတယ်။အဲ့ဒီဒဇသီဖြစ်နေတဲ့ဒီခြေတုတ်ကျွန်းခွေလေးကိုဖြီးပြီးကြည့်လိုက်မယ်ဆိုရင်ဘယ်ရင်ကအရင်ဘယ်ရင်ကအဖျားလို့ရှာလို့ရပါဦးမလား။မရတော့။အရင်အဖျားရှာမြောက်တော့အောင်ဒီခြေတုတ်ကျွန်းခွေကလည်းရှုပ်ထွေးပွေလိပြီးတော့နေတယ်။အဲ့ဒီပုံစံအတိုင်းပဲသာရဝရိဟသန္တရာဝစီတုခကြီးတွေမှာရှုပ်ထွေးပွေလိပြီးတော့နေကြတယ်။အဘယ်သန္တရာမင်းမှလည်းမလွတ်မြောက်နိုင်ဘူးအဘယ်မှကျွင့်နေတဲ့သန္တရာဝဆင်းဒုက္ခကလည်းမလွတ်မြောက်နိုင်ပဲရှိကြပါရဲ့ဆိုပြီးတော့ဘုရားရှင်ကဒီလိုမဟာနိဒ္ဒနာသုတ်တံမှာစကားချီပြီးတော့မဟာနိဒ္ဒနာသုတ်တံကြီးကိုအကျဉ်းတွင်ဟောထားတယ်ဟောထားလိုက်တဲ့ဒီတိတနာတော်ကိုကိုးကားပြီးတော့တမာတိဘောရသီလယတုနေတိတေနညာနာတိနာဘဝစကမပတ္တလိတဝအတ္တနိဝိစကမိဝနိစ္စနိမထနာသန္တရာဘုရားမတိတော့နာကောစီသူပိနန္ဒရေပြတ်တိတမာတိဘဝရတိလယံတမာတိဤဟုသောမြတ်သောကြောက်ဖြာထက်၌သူနီတိတေနမြတ်မြတ်ထက်အောင်ကောင်းစွာသွေ၍ထအပ်သောညာနာတိနာညာဤဟုသောတန်လျက်ဖြင့်နေသနိမထနံမောချုံစဝံကဲ့သို့တတ္တဝါတို့ကိုအမြင်မပြတ်နှင်ပန်းနှိမ့်ဆက်တတ်သောဘဝစကံသန္တရာဘဝစက်ကိုဘောဇကံကြောင့်ကျုပ်ဆက်နေနေတဲ့ပရိစ္ဆာသမုပ္ပါသဘောတရားတိထို့သောသန္တရာဘောဇက်ကိုအပ္ပဒါလေတဝါမဖောက်ခွဲနိုင်ပဲ
သန္တရာဗျာမတိတော့သန္တရာဝစီရဲ့ဒုက္ခမှာကြော်လွန်မြောက်သွားသောပုဂ္ဂိုလ်မြည်သည်သူမိနံတရေပိအိမ်မဲရဲ့အတွင်း၌တော်လည်းပဲနတ္ထီမရှိခဲ့သဘူပေတရဝါဒီကိုမိုးညွတ်စေဝန်းကဲ့သို့အမျက်မပြတ်ညှဉ်းပန်းနှိပ်စက်နေတဲ့ဒီပရိစ္ဆေဓမ္မပသန္တရာစိတ်ဟလက်ပတ်ပုံကောသမာဓိတိဟုသောကြောက်ဖြာတဲ့နဲ့မြတ်မြတ်ထဲအောင်တွေးထားတဲ့ဉာဏ်တိဟုသောတန်လျက်ဖြင့်မဖောက်ခွဲနိုင်ပဲသန္တရာဝစီရဲ့ဒုက္ခမှကြော်လွန်လွန်မြောက်သွားတဲ့ပုဂ္ဂိုလ်ဆိုတာအိမ်မက်ထဲတောင်မှတယောက်မှမရှိသေးဘူးတဲ့ဘယ်နဲ့တော့စကားကကန်းကုန်မနေဘူးလားကန်းကုန်နေတယ်နော်ဒါကဝိသုဒ္ဓိမေအထင်္ဂရသမုတ်အထင်္ဂရတို့ကပရိစ္ဆေဓမ္မပရဲ့ဏိကုံသုတ်တန္တဗဒနိယအဖွဲ့ပရိစ္ဆေဓမ္မပဏိကုံမှဒီစကားလေးတွေကိုဘုရားရှင်ရဲ့မဟာနိဒနသုတ်တန်ကိုကိုးကားပြီးတော့ဖော်ပြထားပါတယ်။ဖော်ပြထားတဲ့အတွက်ကြောင့်ဒီကြောင့်ကျိုးဆက်နေတဲ့ပရိစ္ဆေဓမ္မပသဘောတရားကိုမသိခဲ့ရင်မသိဘူးဆိုတာကဆရာပြောနေလွမ်းနာပြောတာဟုတ်ခုနော်။အနုဘောဓအပတိဝေဒအနုဘောဓဉာဏ်ဖြင့်မသိခဲ့ဘူးပတိဝေဒဉာဏ်ဖြင့်ထိုးထွင်းမသိခဲ့ဘူးဆိုရင်အနုဘောဓဉာဏ်ကိုတော့ညာတပရိညာလို့ဖွင့်ထားတယ်။ပတိဝေဒဉာဏ်ဆိုတာကတော့တိရဏပရိညာနဲ့ဗဟာဏပရိညာဆိုပြီးတော့ဒီလိုဖွင့်ထားပါတယ်။ညာတပရိညာဆိုတာကတော့နာမရူပပရိစ္ဆေဒဉာဏ်နဲ့ပစ္စယပရိကဉာဏ်နှစ်ပါးကိုညာတပရိညာလို့ခေါ်တယ်။အဝိဇ္ဇာကိုလက္ခဏာရတပစ္စုပရံပရဒဏိယဖြင့်သိတယ်။သိသိတတ်တယ်။သင်္ခါရတွေကိုလည်းလက္ခဏာရတပစ္စုပရံပရဒဏိယဖြင့်သိသိတတ်တယ်သိတယ်။အဲဒီပရိစ္ဆေသမုပ္ပါအင်္ဂါရတွေကိုအင်္ဂါ၁၂ရပဲဆိုကြပါစို့။ဒီအင်္ဂါ၁၂ရကိုလက္ခဏာရတပစ္စုပရံပရဒဏိယဖြင့်သိသိတတ်တဲ့ဉာဏ်ကိုနာမရူပပရိစ္ဆေဒဉာဏ်လို့ဒီပိုင်းမှာခေါ်ပါတယ်။အဝိဇ္ဇာကြောင့်သင်္ခါရဖြစ်ပုံသင်္ခါရကြောင့်ဝိညာဉ်ဖြစ်ပုံဝိညာဉ်ကြောင့်နာယောဖြစ်ပုံစတဲ့ဖြစ်ပရိစ္ဆေသမုပ္ပါအင်္ဂါရတို့ရဲ့တစ်ခုနဲ့တစ်ခုကြောင်းကျိုးဆက်နွယ်နေတဲ့သဘောကိုထိုးထွင်းသိတာကိုတော့ပစ္စယပရိကဉာဏ်လို့ခေါ်ပါတယ်။ထိုနမရူပပရိစ္ဆေဉာဏ်နဲ့ပစ္စယပရိကဉာဏ်နှစ်ပါးကအနုဘောဓဉာဏ်လို့ခေါ်တယ်။ဘာဖြစ်လို့သူတို့ကအနုဘောဓဉာဏ်ခေါ်လဲ။တကြိမ်တစ်ခါသိုံနဲ့လုံရင်ကိစ္စမပြီးဂျိင်းဖာမြတ်စွာတက္ကတက္ကသိပါမှလုံရင်ကိစ္စပြီးနိုင်တဲ့အတွက်ဒီဉာဏ်နှစ်ပါးကိုအနုဘောဓဉာဏ်လို့ခေါ်တယ်။လက်တွေ့ရှိတဲ့ယောဂီများကတော့နားလည်ပါတယ်နော်။မနေ့ကပဲနိုင်ငံခြားသက္ကတော်ကြီးကဒီပြဿနာထပ်မိရင်ဘာဖြစ်လို့ဒီလက္ခဏာရသပိစုပရပရဒါရှုခွေကိုပြည့်စုံပရိကညံပြီးမှထပ်ပြီးအရှုခိုင်းရတယ်လဲဆိုတဲ့ပြဿနာပဲနော်သူတို့ကတော်လေးရှင်းရတယ်ဒီတော့တချို့တချို့လက္ခဏာရသပိစုပရပရဒါရှုခွေဒီကအတိတ်ကံနဲ့ကြောင်းကျိုးဆက်နေတဲ့သဘောရှိပါတယ်ဒီလောကပြောခဲ့တဲ့အတိုင်းရူပမိကန္တရဟဗုဒ္ဓပတ္တာလက္ခဏာဆက်ကိုယူပယုံရှိရှိရိုက်ခါခြင်းကထိုက်တန်နေတဲ့ဆက်ဓာတိလေးပါးတို့ကိုကြည်လင်စေတတ်တဲ့သဘောသို့မဟုတ်ဓာတိလေးပါးတို့ရဲ့ကြည်လင်နေတဲ့သဘောကိုဆက်ကိုအကြည့်ခေါ်တယ်ဒါကတော့ရှင်းတယ်အတိတ်အကြောင်းနဲ့မဆိုင်ဘူးနောက်တနည်းဒီလက္ခဏာရတ္တပိစုပရပရဏရှုခွေမှာလက္ခဏာရှုခွေမှာဓာတုကမ္မတန်တိဒါနကာမသမုဋ္ဌာနဗုဒ္ဓပတ္တာလက္ခဏာဝါဆက်ကိုလို့ဖွင့်ထားတယ်အတိတ်ကယူပယုံကိုမြင်လို့တဲ့ရူပတဏှာကိုအကြောင်းခံပြီးတော့ကံဒီကိုထောင်ခဲ့တယ်သင်္ခါရကံဒီထိုသင်္ခါရကံဒီကြောင့်ဖြစ်ပေါ်လာတဲ့ဓာတ်ကြီးလေးပါရှိတယ်။ထိုဓာတ်ကြီးလေးပါတို့ရဲ့ကြီးလင်းနေတဲ့သဘောကိုစက္ခုအကြည့်ခေါ်တယ်။ဟုတ်။အဲ့ဒီရှင်းလင်းချက်ကြတော့အတိတ်ကသင်္ခါရတို့အကြောင်းခံနေတဲ့တဏှာတို့ကိုလှမ်းပြီးမြင်ဖို့မလိုဘူးလား။လိုအပ်တယ်။ထိုတဏှာကြောင့်သင်္ခါရဖြစ်တဲ့ထိုတဏှာမှာအဝိဇ္ဇာလည်းပါပါတယ်နော်။အဝိဇ္ဇာလို့ပြောလိုက်ရင်အဝိဇ္ဇာဒနာဥပါဒံသုံးခုပါတယ်။တဏှာလို့ပြောလိုက်ရင်လည်းအဝိဇ္ဇာဒနာဥပါဒံသုံးခုပါပါတယ်။ထိုအဝိဇ္ဇာဒနာဥပါဒံနေကြောင့်အတိတ်မှသင်္ခါရကံဒီဖြစ်ခဲ့တယ်ထိုသင်္ခါရကံကြောင့်ဒီဘဝမှာတကြည်လေးပါဖြစ်ပေါ်လာတယ်။ထိုဖြစ်ပေါ်လာတဲ့တကြည်လေးပါတို့ရဲ့ကြည်လင်စေတတ်တဲ့သဘော။အဲဒီတော့ဒီအဝိဇ္ဇာဒနာဥပါဒံကဘာအဝိဇ္ဇာဒနာဥပါဒံလဲလို့မေးတော့ယူပယုံကိုမြင်လို့တဲ့အဝိဇ္ဇာဒနာဥပါဒံပဲ။အဲဒါယူပယုံအပေါ်မှာတွင်တမ်းမောင်းနေတဲ့ဒီအဝိဇ္ဇာဒနာဥပါဒံတို့ခြံရပြီးသင်္ခါရကံဒီကိုထုံခဲ့တယ်။ထိုသင်္ခါရကံဒီကြောင့်ဖြစ်ပေါ်လာတဲ့တကြည်လေးပါရှိတယ်။ထိုတကြည်လေးပါကိုကြည်လင်စေတတ်တဲ့သဘောကိုစက္ကုအကြည့်ခေါ်တယ်။ဒီလိုပြောတော့ဒါကကြောင်းကျိုးဆက်ပရိစ္ဆေဓမ္မပတ်ကိုမရှုတဲ့ရင်ဒီရှုခွက်ကိုနားလည်ပါမလားနားမလဲနဲ့ဒါကြောင့်ဒီလက္ခဏာရတ္တပိစုပနာဗရဒ္ဓဏီအဖြစ်ရှုခွက်သည်တခြားတစ်ခြားရှုခွက်ဒီမှာကြောင်းကျိုးဆက်နေတဲ့ပရိစ္ဆေဓမ္မပတ်သဘောတရားနှင့်သူကရှင်တွဲနေတဲ့သဘောရှိပါတယ်။အဲဒါကြောင့်တခြားတစ်ခြားအခက်ခဲရှိခဲ့မယ်ဆိုရင်တော့အဲ့ဒီရှုခွက်ကလေးအတိတ်အကြောင်းနဲ့ဆက်ဆက်နေတဲ့ရှုခွက်ကိုတော့ခဏချန်လက်ပြီးတော့ပိစ္ဆေပရိကညံတို့မကုမိမှာနမရူပပရိစ္ဆေညံပိမှာပဲလက္ခဏာရတ္တပိစ္ဆေပရပရဟဏိအဖြစ်ယုတ်တိနန္ဒီကိုသိသိဖို့တချို့ယောဂီများသင်ပေးရတယ်ဘာကြောင့်လဲယုံနာနဲ့ပတ်သက်ပြီးအသိဉာဏ်မတန်ရှင်းတဲ့အတွက်အတိတ်ကြောင့်တရားတွေကိုသူကလှမ်းပြီးရှားဖွေတော့လဲရှားဖွေလို့မရဖြစ်နေတယ်ထို့ပုဂ္ဂိုလ်မှာယုံနာနဲ့ပတ်သက်တဲ့အသိဉာဏ်တွေတန်ရှင်းတော့အောင်လက္ခဏာရတ္တပိစ္ဆေပရပရဟဏိအဖြစ်ယုတ်တိနန္ဒီသိသိဖို့သင်ပေးရသင်ပေးတော့လဲ
ကိုယ်လိုအတိတ်အကြောင်းတရားတွေနဲ့ကြောင်းကျိုးဆက်နွယ်နေတဲ့လက္ခဏာရတ္တရှုွက်တွေကတော့ဆန့်လန့်ထားရပါတယ်နော်ဆန့်လန့်ထားပြီးတဲ့အခါမှာဒီစေပရိကညာတို့ကုပြီးလို့အောင်မြင်မှုရရှိတဲ့အချိန်ခါကြတော့မှတဖန်ပြန်ပြီးတော့ဒီရှုွက်တွေကိုသင်ပြရတော့နှစ်ကြိမ်ထပ်ပြီးတော့လက္ခဏာရတ္တရှုွက်ကိုသင်ရတဲ့သဘောဖြစ်သွားတယ်အဲ့တော့တစ်ကြိမ်နဲ့လည်းပြီးအောင်ရှုွက်လည်းစုံတော့အောင်ညာတို့အဖြစ်ပြစ္ဆေပရိကညာပြီးမှပဲသင်ပြတတ်ပါတယ်သင်ပေးပြီးတဲ့အချိန်ကကြာတော့လည်းပြီးရောလားဆိုတော့မပြီးသေးဘူးရုပ်တည်နန်းနေတဖန်ပြန်သိစီရတယ်ဘာဖြစ်လို့လဲရှင်းရခင်တော့ကဘုရားကပြောတယ်လို့ပေါ့ရုပ်တည်နန်းနေသိစီတဲ့အပိုင်းလေးတွေမှာဥစဉ်တော့ဝီထိတစ်ခုနဲ့တစ်ခုရဲ့အကြံမှာဖြစ်ပေါ်သွားတဲ့ဘဝင်လို့ခေါ်တဲ့စိတ်တွေရှင်းရခင်ခါကမသိစီနိုင်သေးဘူးဘာဖြစ်လို့လဲဉာဏ်တော်အဖြစ်ပြစ္ဆေဘိကညာမင်းရောက်လို့ပရိသန္တရဲ့အာယုံဘဝင်စိတ်တို့ရဲ့အာယုံကိုပုံစံမှန်သိတဲ့အချိန်ခါကြာမှသူကသိစီလို့ရတယ်ဒီပရိသဏေဝင်တို့ရဲ့အာယုံဆိုတာကလည်းပုံစံမှဘယ်ခါမှသိလဲလို့မင်းရဲ့အတိတ်ဘဝတေဂာဏိကလမရဏတဏ္ဍဇောရဲ့အာယုံကိုနှံ့ပြီးအာယုံယူနေတဲ့အချိန်ခါကျမှသိပါတယ်ဘာဖြစ်လို့လဲလက်ရှိပရိသဏေစိတ်ဘဝင်စိတ်သုတိစိတ်တို့ကအတိတ်ဘဝမရဏတဏ္ဍဇောကယူခဲ့တဲ့အာယုံကိုဆက်ခံနေတဲ့စိတ်တွေဖြစ်တယ်။ဒါကြောင့်သူကအတိတ်အကြောင်းနဲ့ဆက်နွယ်နေတယ်။ပိစုံပါမှာဒီဘဝင်စိတ်တွေဖြစ်နေတာမှန်တယ်လေပိစုံပါဘဝင်စိတ်တို့ရဲ့အာယုံဒီအတိတ်မရဏတဏ္ဍ